Alame Heya Dharo Jaya Aung Namo Nanda Bhagava ဒီပါဒီဖရာမေတ္တာဖြန်ရအောင်အယဆေမျက်နှာနှာအယဆေမျက်နှာဤရကုန်သောဤရကုန်သောအနန္တအနန္တတရားဝလာနိတရားဝလာနိအနန္တမြတ်စွာအနန္တမြတ်စွာ
ัตตวะลุณะเญมะปองโนติเตยังขันติยิงญาภาสิโอตะขันติยิงญาภาสิเตยังขันติยิงญาภาสิกองอยู่ลุยาสันตะกองอยู่ลุยาสันตะอีวะฤติณโลเสยวันอีจัญญาภาสิอีระมิปุญญะอัตวะขะยาอะหังหะตุอีระมิตีลังนิพพานัตตะเอเสโยเสโยอตุอัปปมาทีนะตัมปติทาအမေတ္တတာလို့ပြောင်းထိုင်နော်သူနိုင်ဒီမင်းခွေထိုင်ကြပါသူတရားမတော်ပေါ်လိုက်ပါနော်သူတရားဝဲအစတဲ့နန်းလို့ခေါ်တဲ့သဘောပါပဲ။သံဃာပလင်ခန္ဓာကရှိပါတယ်။ဒီဘုရားရှင်ကိုယ်တော်မြတ်ကြီး45ပါးမနေမနာလမ်းပြခဲ့တဲ့အဓိကအကြောင်းရင်းကိုဘုရားရှိတဲ့ခါမှာတတ္တဝါတွေတဲ့အပေဘေးကလွတ်မြောက်လို့ဒုနန်းနေပန်ချမ်းသာရအောင်ဘုရားရှင်အရေးကြီးဟောတာလို့သိရတယ်နော်။ဘုသူဖြစ်တော်တဲ့ဘုရားညာနဲ့ကြည့်တဲ့အခါမှာနတ်ပေါင်းတသိန်းလူပေါင်းတသိန်းနတ်ပေါင်းတသိန်းလူပေါင်းတသိန်းတည်တဲ့အခါမှာတယောက်တောင်မှလူ့ဘဝနတ်ဘဝပြန်မလာဘူးတဲ့။ဒါတနာတော်မူလို့ဘုရားရှင်ကတတ်ပါတယ်အပေမကြာရေးအတွက်အကြောင်းတတ်တာပါလို့မှတ်ပါနော်အကြောင်းတတ်တာနော်အပေကြည်နိုင်တဲ့အကြောင်းရင်းကတဲ့ဒီ၃ရက်ရှိပါတယ်ကိလေသာတောင်းဆိုသုံးပါလို့ခေါ်တယ်ဘယ်နှပါလဲသုံးပါเนาะအိမ်မှာရှင်နဲ့အမြင်မှာသုံးခုရှိလို့အပေကိုကြာနေတဲ့ဘယ်မျိုးစီခေါ်တယ်ဒါဖုံးလို့ဒီသုံးခုရဲ့အမည်နာမကဒိဋ္ဌိရယ်ဝိသိကိစ္ဆာရယ်သီလပရပရမတ္တပြန်ပြောပါဦးသုံးမျိုးเนาะအဲ့သုံးမျိုးပဲတတ်နိုင်တော့ဟာတဲ့ဘယ်တော့မှအပယ်မကျတော့ပါဘူးတဲ့အဲနောက်ဆုံးမဲ့ဘုရားမင်းတော်မူတာကသုတ္တန္တမှာတဲ့အပယ်မျိုးတွေမှာဒိဋ္ဌိကခေါင်းဆောင်တဲ့ဒိဋ္ဌိကပါလေခေါင်းဆောင်62ပါးရှိတာမှာတက္ကာယဒိဋ္ဌိကခေါင်းဆောင်တဲ့ဗာဠိပြည့်တယ်လေတက္ကာယဒိဋ္ဌိကခေါင်းဆောင်ပါဘာရှိနေမယ်ဆိုရင်တော့တဲ့ဘုရားကအရေးကြီးပယ်ကိုယူစားရမယ်တဲ့အေးပဲဘူးလူသားပါနော်ဒါဘုန်းတို့သင်ငယ်မိပြီတက္ကရာကသင်ရှားရှိတဲ့သဘောခန္ဓာ၅ပါးပြောတာလေပြောတာလေခန္ဓာ၅ပါးပဲခြင်းပေါ်လေးမိအာယုန်နဲ့တွားရအဲ့တဲ့အချိန်မှာသိတဲ့သဘောလေးမှာဘုရားကစိတ်ကဲစိတ်ကဲရုပ်ကဲပေါင်းတယ်ခန္ဓာ၅ခုဘုရားပြခဲ့တာတတ္တဝါမရှိဘူးတတ္တဝါမရှိဘူးအဲ့ဒါကိုတက္ကရာတကယ်ခန္ဓာ၅ပါးသဘောမှာနောက်စိတ်ကအမှောင်ဖုံးထားတော့啊အကောင်တဲ့တတ္တဝါဆိုအမြင်မှားတာကိုတက္ကရာဒိဋ္ဌိခေါ်တာပါတဲ့လို့ခေါ်လဲတက္ကရာအဲ့ဒါရှိမယ်ဆိုရင်တဲ့အပေမျိုးစီပဲအဲ့တော့ဘုရားအစာရည်ရင်းငယ်မှုရယ်ပြည့်စည်မိပြီးတော့ကိုယ်ကိုတွေးတဲ့အခါမှာဘလို့တွေးတွေးအကောင်တဲ့တတ္တဝါကြီးပဲထင်နေသေးရင်တက္ကရာကြီးရှိပါလေအဲ့ဒီနန်းပြီးတဲ့အခါကျရင်ဉာဏ်တွေးခိုင်းမယ်ဘုရားပြတဲ့ဉာဏ်နာရရင်ပေါ့နော်ပြတဲ့ခါမှာအဲ့တတ္တဝါကောင်းတဲ့ရှာလို့မရမှဝိကေအဆုံးသိပြီဆိုတော့မှဒါသင်္ဏပြီးတယ်လို့ပြောခဲ့ပြီနော်အဲ့တော့ဒီနေရာမှာဘုန်းတော်တက္ကသိုလ်ရှိတဲ့ပုဂ္ဂိုလ်များဟာအထက်လဲမတားဘူး
အောက်ပြန်ကြဖို့တဲ့ဘုရားသိသိချင်းတယ်ဒီနေ့ဘုရားရှင်နဲ့ဆုံးခံဝင်တော့ဝတ်မှန်လေးတကောင်နဲ့လမ်းပေးမှာမစင်မကြေကြီးစားတော့ဘုရားမြင်ရတယ်ဒါဘုရားညံတော်ကြီးကရောက်တော့ပုဂ္ဂိုလ်ကြီးလိုက်ရင်နဲ့ညာအမတန်မြန်တော့နောက်ကိုဆုတ်ပြီးလေကဘာတင်းချီမြင်နိုင်တယ်ရှေ့ကိုကြည့်လေကဘာတင်းချီမြင်နိုင်တယ်သဝိတိဇကာလအတွက်မှမြင်နိုင်တာတဲ့နတ်တင်းကြတဲ့ကာလဘုရားမြင်နိုင်တာနော်စိတ်တဲ့အကြည့်တော့ရေးနိုင်တာကြီးကိုပြတော့နှခံမှာကြေပေါင်းဘလောက်လဲအသိနော်အဲ့တော့ရေးနိုင်တဲ့အားရှိတော့ဝတ်မှလေးကြီးပြီးတော့သူ့ရဲ့ဘဝလေးဘုရားမြင်တော့ဩသူ့เจ้าကိုတဲ့ငါဘုရားဟောရင်သာသနာမှာအမှတ်တမ်းဖြစ်သွားလိမ့်မယ်အမှတ်တမ်းဖြစ်ပါနော်ဒီမှတ်တမ်းကိုသတိသားတွေကဟောကြလိမ့်မယ်အဲဟောကြနိုင်ရတဲ့အခါမှာနားတဲ့ပုဂ္ဂိုလ်ကြီးအမြင်မှန်ရကြလိမ့်မယ်တဲ့အားရပါလေမိငယ်အမြင်မှန်ခေါ်တယ်မတိတိလို့ခေါ်တယ်ဓမ္မဒိဋ္ဌိနော်အကျိုးရှိတာမြင်တာကြောင့်တဲ့ဘုရားရှင်ကဟောခြင်းတော့မြုံတော်မူတယ်တဲ့ဒါလည်းလေမြုံတော်ပါဗျာအဲ့ဒါအနန္တမထေရတိနေတဲ့ဆိုတော့ရှေ့မျက်နှာမူထားတဲ့ဘုရားပြုံးတော်ကအနန္တမထေရဘလို့ဖြစ်တယ်လေလို့မတွေးသေးဘူးလားဘုရားရှင်ရဲ့ဒီဆွဲတော်ဟာတဲ့ရောင်ကြီးတော်ရရဖွက်လိုက်တာနဲ့အစ်စစ်လက်သူလိုပဲတဲ့နေနေမလင်းနာတဲ့ရောင်ကြီးတော်ရထွက်သွားပြီးတော့ဥထိန်မှာဝဲသွားအေးမှပြန်ပြီးဝင်သွားတာအဲ့နကမြင်လဲရတာကြောင့်မလို့ရှေ့ကိုတက်အဲ့ကိုကြီးပြီးတော့တရားတောင်းရတယ်အမင်းရှိပါဗျာလို့တရားနေတဲ့နာတပါပေါ်တယ်တဲ့ဒိဗ္ဗစုကပြင်ညာကျွမ်းတယ်တဲ့ဒီအိန္ဒန်နတ္တန်ရှိတယ်ဆိုပါလို့တဲ့အိန္ဒန်နတ္တန်ရှိတယ်ဆိုပါလို့နော်အလယ်လမ်းမှာရက်ကြည့်ရင်အဲ့ရင်စင်တဲ့ဟင်တဲ့မတွေ့ရဘူးလားမတွေ့ရပါဘူးအဲ့လိုပဲတဲ့တတ်တော်ရည်တဲ့ဒီတဲ့ခါဘယ်ဘဝပြောင်းနေသွားကုန်မြတ်မထီဒီနေ့ဒီပြည်နေနဲ့ဆုံးခံဝင်တော့အမှန်မြို့သားကတော့သုမနာဒေဝီတဲ့ပြောကြည့်ပါဦးသုမနာဒေဝီပါဘုရားမြို့သားကတော့နော်အမှန်ဆွန့်ထွက်လောင်းနေတဲ့ဘုရားလည်းလေဆွန့်ထွက်လောင်းအာရှင်မြတ်ကြီးကကြီးလိုက်တာနဲ့တဲ့ဘဝတွေမြင်တာကိုမြင်တော့မှအံ့ဟောပြီးတော့ဟာတဲ့ငါရှင်တို့ကြီးတဲ့အံ့ပွဲရှိလိုက်တာတဲ့သူဘုရားပိဋကထဲပါလာတဲ့ဘုရားလက်ထက်ကဝမ်မာလီဟာဘုရားလက်ထက်ကဝမ်မာလီဟာကွယ်တဲ့ဒီမှာလာပြီးတော့မြူသားကတော့ဖြစ်ရသေးတယ်လို့အမည်ရှိတယ်အဖြစ်ရတယ်လေမြူသားကအံ့မာလီဤပဒံတော်နဲ့ဒုက္ခထွက်မိပြီလို့အကြွသွားကြတယ်။အဲ့သူကလည်းပဲဆန်းကျင်တယ်။အရှင်မြတ်ကြီးကစိတ်လိုင်းတက်ရောက်လို့ရပါလား။ဒီနေ့ကသင်ခဲ့ရေးတောင်းမှပဲ။ဒီကမေတ္တာလိုင်းပို့ရင်ခေစရီမပြောင်းဘူးလား။ဒီကောင်းကောင်းတယ်နော်။အဲ့မှသူအခန်းထဲပြောင်းဝင်ထိုင်တော့ရတယ်။အံ့ဩစရာတဲ့73ဘဝပြောင်းပြန်လာတယ်။ဘယ်နှဘဝမြင်တာလဲ။73ဘဝပြောင်းပြန်လာတာနော်။အဲ့မှာဤပြီးတော့73ဘဝအတွင်းမှာတဲ့သူခင်ဗျာအပယ်၄ပါးကိုနှစ်ခါကြာဘူးတယ်ဘယ်နှခါကြာဦးတာလဲနှစ်ခါကြာဦးတာနော်ကျက်တခါဝတ်တခါဖြစ်ဘူးတယ်တဲ့ပြောကြည့်ပါဦးကျက်တခါဖြစ်ဘူးလားနော်အဲ့မှာကြည့်ပြီးတော့ဩတံဝေကပြင်းလို့ဆိုကြောက်လုံးလို့တဲ့ကြောက်လုံးလို့တဲ့နော်ယောက်ျားကိုခွင့်တောင်းတယ်တဲ့ရဟန်းဘုရားကြီးတော်လို့ခင်တောင်းတယ်ရဟန်းဘုရားကြီးတော်လည်းနော်အဲ့တော့ယောက်ျားလည်းတဏှာကနေပဲခွင့်ပေးလိုက်ရတယ်အဲ့ခေတ္တကယဟန်းမကြီးရှိသေးတယ်ယဟန်းမကြီးရှိသေးတယ်နော်မကြဘူးတဲ့ယဟန်းမဖြစ်ပြီးနောက်မှာယဟန်းသာသွားတယ်တဲ့အပြစ်သွားမလဲယဟန်းသာသွားပြီနော်အဲ့ယဟန်းတို့ရဲ့ထုံးကံကတဲ့မခေမကြီးတည်းကငယ်တဲ့မခေမကြီးအလှဲ့နဲ့တရားပေးရတယ်နေနေတရားပြီးတယ်နော်သူတရားပြီးတဲ့ကံကြတော့တဲ့အာလုံးတုံလုံး၆ခြားဟောနိုင်တယ်တဲ့သူဖြစ်စဉ်လည်းဟောတာပေါ့နော်ရှင်မတို့တဲ့တရားကျင့်တဲ့ခါမှာအပေကြနိုင်တဲ့အပေမျိုးစစ်နဲ့တူတဲ့
တက္ကာဒိဋ္ဌိတဲ့သူရှိနေခန္ဓာရဲ့မာနဒိဋ္ဌိတပေါင်းပဲပဲပေါ့ဒါအမြင့်ပြအောင်နဲ့အားထုတ်ကြပါတဲ့တိမ္မေတိဘင်ကိုတဲ့တတ်လို့ရှိမြစ်ပါဒီမှာသိချရဲတဲ့ဟုတ်ရဲ့လားဟုတ်တယ်နော်မြင့်မသိလို့ရှိရင်ပြန်ပြီးတော့အညွန့်တွေထွက်အဆုံးစီပါတော့အပွင့်လေဒီနေပြန်မသိဘူးလားအဲ့လိုပဲတဲ့ကျွန်တော်မဟာတန္တရာမှာတဲ့73ဘဝမြင်ပါတယ်တဲ့ဘယ်ဘဝမြင်တာလဲ73ဘဝအဲ့တော့မှတ်လာခဲ့လေးလေးချိုးထားခဲ့နော်ဓမ္မတိလူဘဝဘုသူတရားဓမ္မကြီးတွေပေါ့အကြောင်းဝယ်လို့တယ်ပေါ့နော်အကြောင်းဝယ်ကောင်းပါတယ်တဲ့ဉာဏ်ရင်ပွင့်လို့ရင်ခံရင်နဲ့ယုတ်တိရတည်တဲ့ခါကြတော့မင်းလေးဘုရားကြက်မာလေးသွားဖြစ်တယ်မဖြစ်သွားဘူးလေကြက်မာလေးတဲ့ဖြစ်သွားတယ်မကန်ကောင်းရင်တော့ယဟန်မာရီနေတဲ့ကျောင်းသားမှာသွားဖြစ်တာဘယ်တော့ဖြစ်တာလဲယဟန်မာရီကျောင်းသားမှာသွားဖြစ်တာမနေ့သောသောဆိုရင်ယဟန်မာရီကဒီဒီဒီဘုရားရှင်ကိုအမြဝေးသွားခြင်းကြားတော့ယနေ့မအေးဘူးလားအေးတယ်ဆိုတော့ကုသလအကုသလကုသတ္တအေးတယ်နော်နှလုံးအေးလောင်ပြီးကုသတ္တပေါ့နောက်ဘုရားလည်းကြီးရွတ်တဲ့လူကဖြစ်တဲ့ချက်ကိုအဲ့ဒီလဲဆိုလဲပဲအကောင်မလွန်တက်ဆရာမလို့ဉာဏ်မှရင်ပြည်တာစားတော့မေတ္တာတက်မရဘူးလားဟာလားတဲ့နောက်ဘုရားတရားကိုလည်းသူကသဘောမပေါက်တော့လဲပဲဘုရားတရားကိုကြည်ညိုတတ်တယ်လေဘုလို့တနေ့တည်းကျောင်းမှာတန်ခါတစ်ပါးပို့ပြီပြရတယ်ကျက်ပါတကောင်ရတာနားပို့တာအဲ့ကျက်ပါကြီးကကက်ဆက်ကိုကက်ဆက်ခက်ကက်ဆက်ခွေလေးနဲ့တရားဖွင့်လို့ရှိရင်ငိမ့်ပြီးတော့ကျန်နေမှာနားထောင်တာမလုပ်ဘူးအောင်းအောင်ကြာအေးလေအဲ့ကျက်ဖာကြီးကကျောင်းတစ်ချောင်းမုံမထောင်အိတ်တာလူနဲ့လူနဲ့ချက်ကြီးအဲ့လိုဖြစ်ပါလိမ့်မယ်အဲတည်တဲ့ခါကျတော့တဲ့သူကကျွန်တော်မှပြီတဲ့လူဘပြန်ရပါလေတဲ့ဘယ်ဘပြန်ရသွားမလဲလူဘနော်နောက်ယဟန်မိုင်နဲ့ယင်းဒီလူနဲ့ယင်းဒီတာလဲယဟန်မိုင်နဲ့ယင်းဒီတာနော်အော်ယဟန်ဝင်လိုက်ပါတယ်တဲ့ဒီနေ့မှတဲ့ရိုးအိနာတက်တော့ရှေးတုန်းကပင်ကြီးတွေပက်လက်ကြီးတွေတူတိုင်သေးတဲ့အပေါ်ခွာဆိုင်တန်းထိုးပြီးတော့အိမ်သာလုံးကြတာလေဘုရားငယ်ကတော့တွေ့ဘူးတယ်နော်အဲမစင်စွန့်တဲ့အခါကျတော့နောက်တည်းတစ်ဖွာဝါနဲ့ရေကောင်းတလောင်းကောင်းတွေကနန္နာဘောအတီးပြီးတော့အားတဲ့နောက်စိတ်ကဆက်ပြီးတော့နှလုံးသွင်းတာပေါ့ဒါပေါ်လာတော့ပေါ်တယ်နော်ဆက်ပြေးတာမတူကြဘူးဆက်ပြေးတဲ့ခါမှအော်တဲ့ငါခန္ဓာအိမ်ကြီးကပိုးလောက်ကြီးပြောစရာဖြစ်တဲ့မစင်းလေးလောင်ထားတဲ့ခင်းငယ်ကြီးကြီးနဲ့လောင်ထားတဲ့မစင်းအိုးနဲ့ဒူပါလားလို့ပြေးတယ်ဒုက္ခနာအိမ်ကဘာနဲ့ဒူတာလဲအစင်းနဲ့အမစဲပြီးပြောတဲ့စင်ကြီးကြီးတော့အာမနေ့ကစားတဲ့အစာတစ်တည်းကအပြင်းမှပကံနဲ့မှလာတာလေပကံထဲမှာအထွဲနဲ့အာစီနဲ့ကြိတ်ရှည်လိုက်တဲ့ကူကမြို့မချခင်မှာတော်ရတဲ့တွေ့ဖြစ်လို့ရှိရင်ခွေးရံမနဲ့မတူဘူးလားဟုတ်တယ်အဲ့တော့မျိုးပါဆိုမျိုးရင်မမလားဟဲ့မလို့ရုပ်ရောက်နေပြီပိုင်ချက်ရောက်နေပြီနော်ဒါကအချိုးပဲတွေဆိုတာလည်းပဲကော်ဖီတွေမုန့်ကြတယ်ပြန်မာတာလှတာဒီမှာဝါးပြီးခဲ့တော့ကတ်ပွားစီတဲ့အစာရင်ထဲမှာယုံစရာကောင်းတဲ့ခွေးရံကလို့အစာတည်တည်ရှိရှိမနေဘူးလားဒါအစာရင်ဦးနိုင်ကတွန်းပေးတယ်ဒီလေဆုံးပြီးရအပဲတွန်းတွန်းသွားတော့အဲဒါမဲ့ပြဲ့ပြီးတော့ခြင်းကြီးဖြစ်သွားတယ်မစင်ဖြစ်သွားတယ်ခြင်းငယ်အိမ်မှာခြင်းငယ်တွေပါပြည့်အဲ့တော့အဲ့အနတ်နေရာကောင်းလားကောင်းတယ်အနတ်နေရာစိတ်ပြန်ပြီးတော့ထွက်တာတဲ့မျက်လုံးကစိတ်ခက်တော့နမယဘယ်လိုခေါ်လဲမျက်ချီလို့ခေါ်တယ်နားစိတ်ခက်တော့တပန်းကြီးနှာခေါင်းကစိတ်ခက်တော့နှာချီလို့ခေါ်တယ်ပဇက်ကလည်းအချွဲအာရီတွေမကြဘူးလားဒါလည်းအေးအာဘုံကြီးကြတာရှိတယ်နော်ပြင်းပြင်းချွေးနဲ့ဒီကုလုံးကလည်းပဲတဲ့ဖြွတ်ထွက်တယ်ဆိုရင်အပုပ်ဖို့တွေပါလာပတ္တာဆိုင်ဝတ်စွန်တန်လာတာပဲလေအယတ္တမဆိုအယတ်စွန်တန်လာတာပဲနဲ့တွေပါလာတာဟုတ်တယ်တဲ့တော်ရကြီးတွေကလည်းဒီကြီးကျင်ကျင်ဆိုတာကတဲ့အပုပ်ခဲအပုပ်ကြီးတွေပါပဲကိုယ်ပေါက်တော်ရတူတူနဲ့ပုံခဲ့ပုံရည်ထွက်နေတဲ့ခန္ဓာအိမ်ကြီးတဲ့နာလဲနာခတ်တယ်
အရာထိုင်နာမလာဘူးလားအလေးထောက်ထားတဲ့ကြာကြာထောက်ထိုင်နာမလာဘူးလားဒါလဲနာတဲ့အပုပ်ပူရဲ့စိတ်ထွက်တယ်ပြီးရေဆိုပြီးတော့တစုံစုံထွက်နေတဲ့အနာဒုံကြီးနဲ့တွေ့လိုက်တာတွေ့ပြီနှလုံးသွင်းပြီနော်အဲ့ဒီအတွက်ချိန်ဖန်များစွာတွေ့တော့တဲ့နှလုံးသွင်းတဲ့ပေါ်မူတည်ပြီးစိတ်အင်းရင်ပြောင်းပါသည်တဲ့ဆိုကြည့်ပါဦးသောကိနေအပေါ်မူတည်၍သိမြင်ပြောင်းပါပြန်ဆိုပါဦးဟုတ်ကဲ့အမြင်ပြောင်းသွားပြီနော်အဲ့တော့မပြောတော့ဘူးတဲ့ဒီခန္ဓာကိုယ်ကြီးကသူ့အတွက်တန်ဖိုးကျသွားပြီတန်ဖိုးဘာဖြစ်လဲကျသွားပြီတဲ့ဘလောက်ပဲနှပ်ပါတယ်ကုတ္တန္တမတဲ့အဝိဇ္ဇာတန်ဖိုးကြီးကလည်းဝတ်ပေပေအဝိဇ္ဇာနဲ့ခန္ဓာကိုယ်ကြီးပါအဝိဇ္ဇာနဲ့ကတောင်းတယ်ပြန်ဖြစ်ပေါ်တာနော်အဝိဇ္ဇာနဲ့ပါလေခန္ဓာကိုတဲ့ဘုရားပုတ္တန်လည်းကြည့်တဲ့အခါမှာဘုရားတဏ္ဍစဉ်းစားဝိဇ္ဇာအတ္တနာဘလောက်တဲ့ဝိဇ္ဇာဖြစ်ဖြစ်တမွေးစိဝင်လိုက်လို့ရှိရင်ဖြီးရကြပြီးလို့နာမပုံလားအဲ့တော့ခန္ဓာကိုယ်နဲ့ဝိဇ္ဇာဘုရားပုတ္တန်ညစ်ပတ်တာခန္ဓာကိုယ်ညစ်ပတ်တာနော်တမိုးကြီးတဲ့ကရင်ခဏမွေအနေထားလည်းပဲဒီခန္ဓာကိုယ်ရောညစ်ပေကုန်တော့ပေါ့လေဒီမှာနှားတဲ့အစားကလည်းဒီခန္ဓာကိုယ်နဲ့ပေါင်းလိုက်ခမယုံကြံဖြစ်သွားပြီအခါနာကိုယ်ကအနာခံပြီးဖောက်တယ်တိမ်မောမြတ်တဲ့တဲ့စိတ်နေဖြေးနေဆွဲပြီးတော့နာဖြေးပြန်ထွက်ပါမလားဖတ်ထွက်တော့ဖတ်ပါကြီးပဲဖြစ်တယ်ဒီထားရနော်တကယ်မှကအများကြီးတမိုးကြီးကဆွဲပါလေဆွဲလိုက်တော့ခန္ဓာကိုယ်ကရွှေထွက်မှလားရွှေပြန်ထွက်မှလားရွှေရလည်းမနံဘူးလားအရာတွေးကြည့်ပါနဲ့လဲဇုဝေဒအလေးခံပြီးတော့ရွှေလေးစိမ့်လေးပတ်နဲ့လဲဆုလို့ဆုနဲ့ခန္ဓာကိုယ်ကြီးကပြန်ပြီးရွှေမထွက်မပေးတာအဲတွေးကြည့်ရင်တော့အယူနဲ့တောင်တူနေသေးတယ်လို့တော့ဆုလို့ရတယ်ဘလောက်စင်စင်လေးတမှုမတက်မလာတာကြီးကိုသဘောရနော်အဲ့တော့စဉ်းစားပြီးတော့ဘယ်လောက်ပဲနာမည်ကြီးကြီးဂုဏ်တွေဘယ်လောက်ရှိရှိသူ့သဘောတရားမသိမတဲ့ရုံပေါ်ရာတွေပဲစိတ်ထွက်နေတာပဲလို့သူမြင်လာတယ်သဘောလားအဲ့တော့မှစဉ်းစားပြီးတော့နာမည်ကြီးကိုလည်းမလိုတော့ဘူးလေအဲ့ဒီဓာတ်ရေးရှင်တွေကအမှန်ကြီးကြတာကြီးနေတယ်ထားလည်းပဲသူ့သဘောတရားမသိမတဲ့ရုံပေါ်ရာပဲထွက်နေမှာပဲလို့မြင်လာတော့မှဩတဲ့လူတွေဟာမသိလို့သာတဲ့ပြင်းပန်းခံပြီးရှာဖို့စူးစောင်းကြတာတည်ရင်လည်းအကုန်ထားခဲ့ရမှာတဲ့တည်လည်းပါလေထားခဲ့ရမှာအဲ့ဒါမှအတွင်းထဲမှာကတောင်းတနေတော့ကြောင်းကြနေတယ်တဲ့ပြန်ပြောပါဦးဒီနေ့မနေသေးဘူးခန္ဓာကိုယ်ကြီးကဘလောက်ပဲလှောက်အောင်ပြင်ပြင်တစ်ဖြည်းနဲ့အိုးလာတာတားလို့ရလားမရပါဘူးနေတော့ကဘလောက်ဆက်လဲပြောပြောပို့ဘူးတော့ဒီလိုက်လို့ရှိရင်ပရီတွွန်လို့စကားပေါ့မဲတဲ့ပုံပေါ်တဲ့တကြီးတော့လှသေးလားဟုတ်ပါဘူးစကားကတော့တော့ယောဂမလာဘူးလားလူတွေဟာယောဂနဲ့အဖို့လို့ရတာတဲ့ပြောကြည့်ပါဦးလူတွေဟာဘဝမတည့်ဒီဟာမတည့်နဲ့ယောဂလာပြီလीနော်အပြင်းဖြင့်ဘုရားစင်ရဲ့ပြင်းနဲ့နှုတ်ဆုံးပြီးယောဂနိုင်သွားမှာပေါ့အဲ့ရလဲမှာပဲလीတော့ပေါ့လေဟိုတလွားအလိုပဲဟိုးရလူကြီးဟောင်းတယောက်ဘုရားတော့အမတန်ကိုပဲမှန်ကြီးတာပေါ့နောက်ကိစ္စဖြစ်လို့အရာမှလဲလို့မလုံနိုင်တော့ကြမှာအာကူမရှိတော့ဘူးလေအဲဖုံးပင်းလို့သွားမှုလေဒီကားလေးတော့မနဲ့တနိုင်ကမလုံနိုင်တော့ဘူးဟောဘုရားဟောတာမှန်လိုက်တာလို့တကယ်ဖြစ်လာတာကျတော့ကိုယ့်ကိုယ်ကိုတင်နိုင်သေးလားတင်နိုင်တော့အဲ့ဒါမာနမထားကြနဲ့နော်တော့ပေါ့လားအဲ့တော့ငါတဲ့ငါ့ကိုငါတက်နိုင်တယ်ငါလုံးနိုင်တယ်ဆိုတော့မာနမှားနေတယ်တော့ပေါ့လားကိုရုပ်ကိုတင်နိုင်လို့တော့ဟုတ်တာပေါ့မတင်နိုင်ဒီမာနကြီးကကြမှာစောကြီးကကြထားတဲ့တော့ပေါ့လားဘုရားမာနမကြသေးဘူးလားကြတယ်နာအေးဖြင့်အဲ့ရမှာလဲတဲ့ခါကျသူများလှဲ့တာတော့ကိုမလှဲ့နဲ့သူများလှဲ့ပေးရတာအေးတော့ပိုက်နေတော့ဟာလားတော့ကြီးကြီးငယ်လေးပဲအိယာမှာနေပါချာသူများတုတ်တရားတာလေ
အဲ့အဖြစ်မျိုးမရောက်နိုင်ဘူးလားအဲ့ဒီရောက်ပါလေတော့ပေါက်ကြလားအဲ့နောက်ဆုံးပြီးတော့သိပါပါမယ်တဲ့အသက်ကိုထွက်လာအောင်ယောဂပြင်းမှသိကြမှာဒီကံလောက်ကိုတွေးပါမနည်းရပြန်တွေးကြည့်အသက်ရှူနိုင်ရင်သိပါမလားသိပါပါမရှူနိုင်မှာသိပါပါဝန်ကျန်ပြီးနေတဲ့ချိန်မှာမျက်စိရလည်းမြင်သေးလားမသိတော့ပါဘူးအတန်ဝန်ကြပါတော့မလားအနံ့ရတာပေါ်တော့မှလားပေါ်ပါပါအဲကိုမှတော့လောင်နေပြီအပြင်းနဲ့လောင်တော့မနှောတကားပွင့်နေတော့အဲ့နာအရင်ကြီးဘိုးရင်ရင်ကြီးတာရင်ကြီးရင်ကပေါ်မှပေါ်ဥပဒနာတိမနာတဲ့ပုဂ္ဂိုလ်ကတော့ငါသေးတော့မင်းငါကိုကြီးသေးတော့မင်းဟောကဲပါဦးလို့ဟောလဲလဲအပြင်းကြားပါမလားကြားပါပါဘုရားအာကိုထင်ထားတဲ့ဦးရင်အိမ်လေးတိုက်တိုက်ဖြူဝင်နေစိန်လေးဝထင်ရဟုတ်ကဲနိုင်လားအမျိုးရောင်ကဲနိုင်လားသိကြတယ်နော်မြင်အဲ့ဒါတွေအာဟုစေဟုတ်လားကြီးတဲ့ခင်မင်းကွန်းမဥစ္စာပစ္စည်းတွေကတကယ်လို့အာဟုစေဟုတ်ပါမလားဟုတ်ဘူးနော်ကဲကိုယ့်လက်ကိုယ်ချီတောင်းမှမလို့ရသေးလားမရပါဘူးဘာသာကဟလို့ရသေးလားဒါကြီးလည်းအာဟုစေဟုတ်လားဟုတ်ဘူးတဲ့နာမှာအသက်တောင်ရှူလို့ရသေးလားတရားကျင့်တဲ့ပုဂ္ဂိုလ်အသက်ရှူတာအာဟုမနေနဲ့ဟောပေါ့လားအသက်ရှူတာမှာမူတည်အာဟုမနေနဲ့ရှူရမှာအသက်ရှူတာကိုရှူခိုင်းတာမဟုတ်ဘူးခန္ဓာ၅ပါးရှူခိုင်းတာအသက်မရှူနိုင်မှသိမှာအသက်ရှူတာကိုရှူခံထားလို့ရှိရင်မရှူနိုင်ရင်ပြန်သွားထားမှာလေရှူခံတရားအသက်ရှူတာကိုသွားလို့မနေနဲ့နော်အဲ့လိုမဟုတ်ဘူးအသက်ရှူရှူမရှူရှူတိတဲ့သဘောရှိနေတယ်။အဲအခုမေးကြည့်မယ်ကဲနော်။ဘုရားနာတဲ့ခါအသက်ရှင်ဖို့ကြိုးစားရသေးလား။ကြိုးစားပါဘူး။စာဖတ်နေအသက်ရှင်ဖို့ကြိုးစားရလား။ကြိုးစားပါဘူး။အိပ်ပျော်နေအသက်ရှင်ဖို့ကြိုးစားရလား။အသက်ရှင်တာဘဝသိကအလို့တတ်တူရှင်နေတာပဲလေ။အဲရှင်စဲသူစဲမှာအာုံသွားတိုက်လို့တဲ့သဘောကြီးလောင်းနာမနောကပွင့်တာဒါကိုပဲတတ်တာမဟုတ်တော့ဆုံးဖြတ်ဖို့လိုလား။မွန်ကြံနေလည်းပဲမနှောတကားပွင့်မနေဘူးလားပွင့်တဲ့အမှုရာကိုတတ်တာကိုယူလို့ရှိရင်တော့ဆက်ပြီးမွန်ကြံတဲ့ခံစားမှုတွေပြင်လေခန္ဓာ၅ပါးပဲပေါ့ဟောပါ့မယ်နော်အင်္ဂလမချမနှောတကားပွင့်တဲ့အမှုရာလည်းခြားလန်းခန္ဓာ၅ပါးလားသူတော်တရားအဟောင်းကအတိတ်တက်လားအဉ္ဉာဏ်နဲ့ကြည့်တော့တတ်တော်ဟုတ်သေးလားဟုတ်ပါဘူးရှင်းဆက်တယ်လားပြီးဆုံးတာလားဒါဆိုရင်ဝေနအဆုံးဘဝအဆုံးပေါ့ဒါလွတ်တယ်လေဟုတ်ပေါ့လားရှုဖို့ကြိုးစားကြမလို့နော်ဒီထားကြအောင်ပြီအဲ့တော့မွန်ကြတဲ့အချိန်မှာအာဟုစိတ်ရှိသေးလားအဲ့ဒီတရားနဲ့လာလွတ်မှာတော့ပေါ့လားတန်းလိုက်ပြီနော်အဲ့တော့အဲ့တော့မြင်တော့ခုနသူနာနေပြတော့ဥပဒနာမရောက်သေးဘူးသူကဒီခန္ဓာကိုယ်ကြီးရဲ့မနေ့မနေ့ရုံးဘဝနဲ့ဆွတ်မှမြင်တော့ကြောက်တောင်းတနေလို့တောင်းကြနေတာအထလုံးအေးကပထမဇန်ခေါ်ပါလေတဲ့ဘယ်လိုခေါ်လဲပထမဇန်မိပင်တရား၅ပါးကျင်းတဲ့ချိန်ပထမဇန်လောကီပထမဇန်ရတယ်ပေါ့အေးတဲ့ကြောင့်တဲ့သူဆိုင်တဲ့နာလာကွာလိုက်မယ်နော်ဒီကဒီကလူဖြစ်စေပဲကြည့်နော်ဒီကနေ့မှကတောင်းတတဲ့ပေါ်တဲ့အမူအရာမှာသူကအဲ့ဒါအဲ့ပြိပြပါလားအတန်းအတန်းအတန်းပြမှာလို့ရတယ်အတန်းအများကြီးဒုက္ခပဲနော်အတန်းဒုက္ခပဲနှလုံးအေးအေးနေနေတော့ကြောင်းမှတ်ပါသူကဝါဒနာထုံးပြီးတော့ခေါ်ရိုးကျိုးတော့အာမန်ရော့တယ်ခေါ်တယ်တဲ့ဒီကတက်သွားထင်ပြီးဆက်တဲ့နေရာလေးမှာသူကတဏှာဥပါဒနေရာလေးမှာကတောင်းတနေတော့ရောက်ကြတယ်မတည်ဘာလို့မှဘာလို့မစီမံကိန်းနေဘာမှမရှိဘူးလေရှိတဲ့အကြောင်းကလည်းသူကပုံနေပြီးဝတ်တယ်လည်းပုံနေပြီးတည်ထားခဲ့မှသူကခဲ့ရှေ့တွေးပူလာရှိသေးလားရှိဘူးမာနာကြနေတော့ကြောင့်မလို့တဏှာအဆက်မတင်ရဆက်တဲ့နေရာမှာမန်ရော့တာအလုံးအေးမိတ္တဝါများဒေဘောဒေဘလို့နားလည်ထားတော့မိတ္တတာဝင်နေတယ်တဲ့အေးတဲ့ဖြစ်နေတယ်ဟုတ်ပါလားမာနနဲ့ပြင်ကြလူသေးလား
အဲအဲ့မှာလေမာနရော့ပြီးတော့တဲ့မေတ္တာဝင်အေးတဲ့နဲ့မအလှလေးကောင်းလို့မဟုတ်လို့နော်မကန်နေရလေးမှာအေးတာဟုံးနဲ့ဘာဟုံးလဲအေးတာအစောကြီးเนี่ยဇမလူလူညံနေတာအယောင်တောက်နေတာတို့ရေခစ်ဆဲမမိနေလေမေတ္တာပို့တဲ့ရေခစ်ဆဲကအယောင်တောက်မလာဘူးလားတကယ်တိကျပြီနော်အဲ့မသေးခင်တည်းကဖြစ်မှနဲ့တူတာဘဝပြောင်းနေတာကျွန်တော်တို့လည်းရက်သွားရောအောင်းစရာပဲဇာတိကဖြစ်မှဇာတိဖြစ်တယ်ဟောပါရလားအဖြစ်မှဖြစ်သွားပြီနော်အဲ့တော့ဘာပါသွားလဲဆိုတော့သူ့မှာတဲ့အပေမျိုးစစ်ပါသွားတယ်ဘာခန္ဓာ၅ပါးသူတိမသွားဘူးတဲ့ဘာမသိတာလဲခန္ဓာ၅တိမသွားဘူးနော်ဒီကာလမချမနောပေါ်တာတိမသွားဘူးတတ္တဝါထင်လုံးမယ်ဟုတ်ပါလားတော်မှန်ကြအောင်ကတွေးတယ်တယ်နှလုံးအီအောင်တွေးနေပါလားညမလူကြီးကဘာလို့နှလုံးပူလဲဆိုတော့တိမမမထင်တာ။တိမမထင်တော့ကရှေ့မှာစီမံကိန်းညအပြစ်ငါလုံးစရာရှိသေးတယ်ငါလုံးမှဖြစ်မှန်းငါရှိမှဖြစ်မှန်းနဲ့ရှိမနေဘူးလားငါရှိမှဖြစ်မှန်းငါမရှိရင်ခက်တယ်ဆိုတဲ့အတိတွေကအာမာနတွေပဲလေဟုတ်ပါလားဒုတိယတေသွားရင်ငုံထားခဲ့ရမှာမလားအဲ့ကောနသူနဲ့ဒီအလောင်းခရတည်ရင်တရားကိုပွားထားတော့မမရှိတော့အတိမထားခဲ့မလို့ထူးပါဘူးဒါတည်းကတော့ပေါ့လားဘလောက်ပဲခုံနေရှိရှိထားခဲ့ရမှန်းခဏကူကြီးရလဲပဲပု္ပ္ပဆာကြီးတွေနဲ့ရုံးကြဖြစ်တာမြင်တော့ကြောက်ပု္ပ္ပတိမမတန်းလို့မြင်နေအမြင်အားကောင်းတာကမန်ကူကြတယ်တော့ပေါ့လားမန္တနဲ့ပြိုင်တာရှိသေးလားဆိုတော့မေတ္တာပေါ်တော့ဟာအေးတော့ဟုံးတဲ့ပြီးလို့ရပြီလားအဲ့ဒီနော်သူကဘာပါလဲဆိုတော့ခန္ဓာ၅ပါးတိမသွားဘူးကိုယောဂီတွေကခံကောင်းတယ်နော်ခန္ဓာ၅ပါးတိတယ်လေအဲ့တော့အာရုံသာမွေးတဲ့ခန္ဓာ၅ပါးအကြောင်းလုံးဝတိမသွားရှာဘူးနားလည်မလားတတ္တဝထင်းပြီးဆက်တဲ့နေရာမှာနှလုံးအေးအောင်မှန်ကြအောင်သာတွေးတာပါတဲ့ဝိကက်အဆုံးကိုသူတိမသွားဘူးခန္ဓာနေရောတိမသွားဘူးအောက်ပေါ်လာအပြည့်မျိုးတွေရှိသေးတယ်နားလည်တယ်နော်အဲ့အဲ့ဒါကြောင့်မလို့ဝါဒကံဖြစ်ရတာကြပြီလား။ကောင်းပြီ။ပြန်သွားအောင်နော်။ဆယ်ဘက်ပြန်သွားလိုက်ပါ။အဲပါသွားတော့ကတဲ့ဒီခဲများကိုအပေါ်မြောက်မယ်။ခဲကိုပါလဲ။အပေါ်မြောက်မယ်။အရှင်ကိုရင်ပြန်မကြဘူးလား။မကြပါဘူးဗျာ။ဆွဲအားရှိလို့။ကမဆွဲအားရှိတယ်လေ။အဲ့လိုပဲတဲ့။ကုသိုလ်အရှင်ကအတက်သွားဆိုနေပဲတဲ့။မလည်းပါဘူး။အပင်မျိုးစီကပြန်ဆွဲချတာ။တို့တော့အံ့ဩစရာဗမာတွေဟာတဲ့ဘယ်တော့မှတက်ရဲ့ပဲမကြကောင်းဘူးတဲ့ကုသိုလ်အရှိန်များလို့နတ်တော်၎င်းလူတော်၎င်းတစ်ဆင့်ဖြစ်ရတယ်အကုသိုလ်အေးတဲ့အရှိန်များသောကြောင့်မေတ္တာနဲ့ရှင်းထားသောကြောင့်တဲ့အဲ့မှာချမ်းသာတဲ့တစ်ထည့်ရောက်တယ်ဒီချမ်းမှမေတ္တာနဲ့ခြင်အောင်ထားဘယ်လိုအပွဲအစရဖြစ်ဖြစ်မေတ္တာဓာတ်နဲ့ခြင်အောင်မှသာနဲ့ခိုင်မြဲပါလေဆိုကြည့်ပါဦးမေတ္တာကဘယ်နေမှာပေါ်လို့ဆိုနှလုံးသားမှာပေါ်တာလေဒီမှာပေါ်တာနော်တွေးတဲ့အခါမှာအဖက်သားကိုမိခင်နေရာတွေးပြီးချစ်တယ်လို့ရှိရင်ဖက်သားတံမိုးထားတယ်လို့ရှိရင်အေးမလားဘူးလားအေးပါပါအချိန်နဲ့အရင်ကြီးတယ်ဖက်သားလုကန်နဲ့အလုံးမှန်နဲ့များကြီးပြီးတော့သူမိခင်ကကလေးတိတိလေးတခါပြန်လာတာကလေးလေးရခဲ့ချုံမမဲကပြန်လို့ရှိရင်အမေကမပြောဘူးလားတံမိုးထားပြီးဝမ်းမသာဘူးလားဘုရားတို့ရင်လည်းဝမ်းမသာဘူးလားအဲ့အဲ့တိုင်းဖြစ်ရမှာလေတို့သမီးအားလုံးကြီးပြီးတမိုးထားပြီးတော့ပျော်နေရမှာဒါမေတ္တာမေတ္တာအဲ့လိုမဟုတ်လို့ငါချရတဲ့ပုံစံမရကောင်းလားဆိုပြီးတော့ဒေါသဖြစ်နေဘူးလူရှုံးတာဘာပေါ့လားလုံတာလေးတွေအားပေးပြီးတော့ပြင်းပြင်းပြီးတော့ပျော်နေလို့ရှိရင်ကိုမရဘူးလားဒါအကင်းပါရမယ်လေလုံလို့ရင်လည်းပဲမေတ္တာတရားအောင်ယူရအဘွားလေဒီနေ့အဲ့ဒါသင်နေတာနော်အတိရှိတဲ့တရားတွေဘွားထဲမှာအတုံးချတာမတက်လို့ရှိရင်တရားထိုင်လုံးခဏဆိုမရဘူးဘာပေါ့ထိုင်လုံးခဏမဟုတ်ဘူးတရားကခဏမှာအရှိကအများနဲ့ပေါ်မနေဘူးလားပေါ်နေပါလားအဲဆက်တွေ့တဲ့နေရာမှာမေတ္တာလောက်မှမလှည့်တတ်လို့ရှိရင်ကုသိုလ်လာပါမလားလာပါဘူးနားလေနော်မေတ္တာတုံးမှာပါတာလေမာတာရာထာလေကတစ်လုံးနဲ့နေကိုပြီးပါတယ်ဘလို့အမင်လဲဆိုရင်တားတယောက်မိအဲ့ဒီငွေပိတ်လုတိုက်တဲ့အခါဆိုတဲ့အချိန်နဲ့ပြတ်သွားတော့ကိုသားလေးကြီးလုံးတမန်တံမိုးထားချက်တာလေ
ဟုတ်ပါလားအိပ်ပမာလို့အချိန်တိုင်းမှာတဏ္ဍာဓမ္မုဒ္ဓချစ်တဲ့သိရှိအေးမနေဘူးလားမနေပါဘူးဟုတ်ကိုယ်ပါဇာလန်တွေလည်းပဲအေးအောင်နဲ့တွေ့ရတာပူဇော်မတွေ့ရဘူးဟုတ်ပါလားခုနသမဏတွေအလောင်းမြာကတဲ့သွားတာဩဒီလက်ကုန်ထားခဲ့မြေဆိုအတိကြောင့်အမှန်ကြမှာတော့သူ့ကိုမှမတိုက်ခိုက်တော့ဘူးလေရှိတာရပိုဖြစ်တော့ပစ္စည်းတွေလည်းကြောင်းကြတဲ့လူတွေလားဒီပစ္စည်းပြတ်မှပြမှာခေါင်းထဲမထည့်တော့ဘူးလေသင်္နေလောက်ထိမ့်သိမ့်ပြီးသွားတယ်ထားခဲ့ရမှာဆိုတော့အေးစေးစေးဆိုတာအေးချမ်းညာတောင်းတနေတော့တောင်းတများရင်မပေါလားမိုးရှိမှရှိတဲ့ပစ္စည်းကြီးလားအဲ့ပစ္စည်းလေးတွေကစကားပြောလားကျွန်တော်ဗညာထားပြီပါကျွန်တော်ဘလို့နေကြမှာလဲပြောလားပြောပါဘူးအဲ့တော့ဘလို့ဖြစ်ရင်ပူကားမှာဘလို့ဖြစ်ရင်ပူကားမှာဆိုရင်တောင်းတာပဲမဖြစ်နိုင်သေးဘူးဆိုရင်အဲ့ဒါကုနေပြီတောင်းတာရှိရင်အဲ့တော့ဖြစ်တော့ဖြစ်ပေါ့ကုသဖြစ်အောင်ဖြစ်ရတာပဲဒီဟုတ်ရဲ့လားရမ်းမဲ့နော်တရားဆန္ဒမပြေးရအောင်လေကိုကြိုက်တဲ့ပုံစံဆိုတော့ဖဲလိုက်ပြီးတော့ဒီပစ္စည်းလေးတွေကကြာကြာခံအောင်ဘလုံးထဲကောင်းမယ်လို့ကြာကြာခံမှဆိုပြီးတော့နောက်ပြီးလဲ300အောင်လို့ဒါလေးဖြည့်ပြီးရင်အေးတက်ကိုကြည့်ရတယ်။အားလုံးလို့နှလုံးသားပူအောင်မလုပ်ရဘူး။ဟုတ်ပါရဲ့လား။နည်းလည်းတယ်နော်။ပကံဆေးတယ်ပြည်စည်းရွှေတယ်။အချွတ်မာနနဲ့ရွှေတာအေးတာမလာဘူး။ဟောဖျော်ဖျားလုပ်လိုက်ကြတာစီကံမရှိဘူး။ငါလုံးမှဖြစ်တာဆိုတော့မာနဆိုအေးမလားပူမလား။ပြောပါဘူး။ဗျာရော။အိညာငါမရှိခက်တယ်ငါပဲပြောနေရတာဆိုတော့မာနပါမနေဘူးလား။ဒါကြီးအချိန်နဲ့အကုသို့ဖြစ်နေတာကုသို့မလာဘူးဘာပေါ်ရလဲကုသို့လက်မှမနေတယ်ဘူးစီဥပဒနာတက်လို့လွယ်ပါမလားဘာပေါ်ရလဲအင်းတန်ရှင်လုံးတော့လုတ်ပါတယ်စီမံတော့စီမံပါတယ်ဒီမှာအေးမှမအေးတော့ရှိရင်ပိုင်မှာမာနဘာနာဘူးဘာပေါ်လဲငါမရှိခက်တဲ့လုတ်တာစီကံမရှိကြဘူးလို့တပတ်တော့သူသိချင်ပြီးတော့အပေါ်ကနေကြည့်တော့ဒီမှာလောင်းနေတယ်ဒီကဲကုသို့ဖြစ်တယ်လားပြန်ဘူးဘာပါရလားနားလည်တယ်နော်ဒေါတိထားရတယ်အချိန်နဲ့ကုသိုလ်မရှိရင်တဘိုးကြတယ်ပေါ့အယောင်တောက်ပါမလားအဲ့တော့မေတ္တာနဲ့လားဆွဲနိုင်တာမေတ္တာအေးတယ်မစည်းဝါးဆောင်းနိုင်တာပေါ့ပါမထင်နဲ့နော်ဟိုဘုရားသခင်ကိုတည်ဆန်းနားထောင်မှရမယ်နော်ဘယ်လိုအဖွဲ့အစည်းဖြစ်ဖြစ်မေတ္တာနဲ့ခြိနှောင်မှလာနေခိုင်မြဲပါတယ်ဘာမို့လားအဲ့ဒီကကအကျဉ်းကြီးပဲဒီစัจ Jamin ကြောင့်ကြားပေါက်ပြောကြည့်မယ်နော်ဓမ္မသားလည်းမှာစัจ Jamin များကအဆက်ပြတ်တဲ့အခါရှိတယ်ညာပူလာတာပူတယ်ဆိုတော့ကုသိုလ်ရှိန်ပူလာတာပေါ့။နောက်ယောဂဝင်တော့အကူကြလာပြီလေ။ဆိုတော့ချိန်တန်ရင်မှတ်ထားပါတန်တန်လည်းပြုခဲ့တဲ့အခါနဲ့မှာအကုသိုလ်ကများတယ်ကုသိုလ်ကနေအကုသိုလ်ကနာကုသိုလ်ကနေဆိုတော့တကယ်အစွမ်းရှိတာကုသိုလ်ကအစွမ်းရှိတယ်ကုသိုလ်တကောဘူအစွမ်းရှိတယ်အကုသိုလ်များတော့ထိန်းထားနိုင်တယ်ကာထားနိုင်တယ်ဟုတ်ကဲ့နော်အဲ့တော့ကုသိုလ်အစွမ်းနဲ့ကာထားလို့တဘာလေးမှာစัจ Jamin လေးလာဖြစ်တယ်အရှင်ကုံသွားရင်အကုသိုလ်ကစောက်ဖောက်ဝင်လာတာပဲနေဒါမှမဟုတ်လေဒီဆရာမြဆုံးမှမူတယ်တတန်တရားလို့မှဝဲတဲ့သူများအတက်တက်တဲ့ကံတခုရေရတာအခွင့်သာလို့ယူပြီးအဝစီကတက်စရာအကြောင်းမရှိဘူးကုသိုလ်တက်ကထန်းထန်းပြီးတော့လွတ်အောင်တက်တက်တင်ထားလို့ဒါလာဖြစ်တာပါတဲ့မှတ်ခဲ့နော်ဥပမာအဖြစ်တို့ဒီဘာနဲ့တူလဲဆိုရင်တဲ့ကွင်းလယ်ကောင်မှရှိတဲ့တစ်ပင်တစ်ပင်အဲ့အပင်မှာရောက်နေတဲ့ရှင်လေးလိုပဲတဲ့ရောက်နေတာပါလေရှင်လေးအဲ့ရှင်လေးကအောက်မှာခွေးတွေအပြည့်ဝိုင်းနေတာဒီဝင်းလို့ခွေးတွေလေလူသားကြတင်းလို့ရှိတော့တယ်။ဟောပေါ့လား။အဲ့လိုပဲကွယ်တဲ့။သူကလူ့ဘာရတယ်ဆိုတာကုသိုလ်ကထောက်ပံ့တော့အတိုင်းသာတစ်ခုလေးမှဖြစ်နေတာတဲ့။အတိုင်းသာမဖြစ်နေတာ။အရှင်ကုံသွားရင်အကုသိုလ်ကပြီးသွားမှာတဲ့။ဟောပေါ့လား။ဒါသိထားရမယ်နော်။အဲ့တော့ဒါမသိလို့ရှိရင်အရန်ပြန်မှန်းထားပါတော့ကဲနော်။အဲ့တော့အနည်းချက်တောင်းတမ်းမှရှိတဲ့လူတွေကမေတ္တာအားကြီးလို့အသက်ရှိတာတဲ့။ဘာအားကြီးလို့လဲ။ပရမသဉာဏ်မင်းကြီးကအရှင်ကုန်တော့စัจ Jaya ရင်ရလဲပဲသူဆွဲရနေတယ်နေရောနေရာရွေ့ပါတယ်အဲ့တော့အော်ငါတည်တော့မာတည်တယ်တဲ့အဲတားကိုနမ်းအပ်ပြီးတော့ဝိညာဉ်ကြီးအကြီးကြီးဟိုတော်ကြီးတွေဝင်လောက်ထားတာပေါ့တရားကျင်းပြီးပြမဖြစ်အောင်ကျင့်သွားကြတယ်အဲ့ခေတ်ကနိဗ္ဗာန်လမ်းမရှိဘူးပြမဖြစ်အောင်ကျင့်ကြတာနော်
เอตัสเป็นဖြစ်တော့သက်ကြံရင်မလာသေးတော့အမတ်ဒီမိတယ်ငါဘာလို့ရမလဲဆိုတော့သက်ကြံမင်းတွေထုံးစံငါတဲ့ခုနှစ်ရက်ဥပုဆောင်ရတယ်တဲ့ဘယ်နှစ်ရက်တုန်းမင်းတို့အမှုလည်းအပြောပါလေကိုရက်ပြလိုက်ပြစီကမေတ္တာအေးတာထုတ်ရတာအစိတ်စားစားတာပါပဲတတ္တဝအလုံးကြီးပြီးအမေနေရနေတကယ်ချစ်ရတာတကယ်ချစ်တမုထာမှတလောကလုံးကြီးကျန်တော့လွတ်ရတာလွှဲရင်လွှဲနေအဲကုန်တို့လိုပဲခုနှစ်ရက်အားကမပြတ်လို့လို့ရှိရင်ကျေဝန်းလာတာပေါ့ဝင်းဝင်းနေ့မေတ္တာလည်းရကျေလာမှအဲ့ဆက်ကွင်းထဲမှာပဲဆွေအားဖြစ်တော့ကြောင့်စက်ကြံရလာတာ ਉਹ အထံတော့လူသွားရအိပ်ပါလို့သူရဲ့စွမ်းအားရှိတယ်ဖယားရှင်ရဲ့ဒီမေတ္တာစက်ကွင်းကြတော့တသောစက်ကြံလာတက်တသောဒီဖြတ်နေတာဒီမနေ့ညဘုရားကိုလာပူတော်ကြတာအခုစက်ကြံမင်းကတော့တိုင်းပြီးဖြတ်တာပေါ့နော်သူကမေတ္တာအားနေတော့တဲ့ခုနှစ်ရက်တာပြည်တယ်ဖယားမရှိတော့မလာဘူးစိတ်ကပြန့်တာဘူးမိမိအားကြီးအပြောပါးကြီးစိတ်ကူးလိုက်အဲမေတ္တာလေးပွားလိုက်ဆိုတော့မနိုင်တော့ဘူးဒါအမတ်ကြီးမလာသေးပါလားဆိုထုံးစံတော့ခုနှစ်ပဲဖယားထပ်ဆောင်မအောင်ဆောင်းတယ်မေတ္တာမလာဘူးသုံးခါဆောင်းတော့မလာတော့မှစိတ်တက်ကြပါလေတဲ့အဲငါငါအုပ်ထုတ်တော့မယ်တဲ့ဒီမှာမေတ္တာမနိုင်တော့ဘူးဒါဘာပြဿနာပေါ်လဲဆိုတော့အာမေတ္တာသမားဆိုတာတပြည်လုံးကိုဒီဝဲသားလို့ဖြစ်ရတာစဉ်းစားကြကိုသားလေးကိုတို့နွားမကြီးကစဉ်းစားလေပြက်တာစားတယ်ကိုသားလေးစိတ်ကရောက်မနေဘူးလားအဲ့လိုပဲကဒီပြည်လုံးရှိတဲ့သာသမီအကုန်တိုင်းမျိုးရေရှည်စိတ်ကဝင်စားရတာနားလည်တယ်နော်အဲ့တော့လူရဲ့တဘာဝကလည်းပဲပြုတဲ့ကံနဲ့ဖြစ်လာတော့အချို့လူတွေကဘလို့မှလုံစားလို့မတတ်ဘူးဘာလို့လို့အကုန်ချောကံကမရှိတာဘူးသူများပေးမှကမ်းမှဖြစ်တဲ့ပုံပုံတွေအများကြီးရှိတယ်။လုံးလုံးကိုမရတာရှိတယ်နော်။အဲ့လိုပုံပုံမျိုးတွေကိုရွေးပြီးတော့စัจจာမင်းကထောက်ပံ့သူကံထောက်ပေါ်ရလား။အဲ့ဒါသူစည်ရင်ကောင်းမထားဘူးမရွေးထားဘူးဆိုတော့မရှိတော့လဲခိုးရတာပေါ့။အဲခိုးတော့ဖမ်းပြရတယ်မအေးရင်းထုတ်ပေးလိုက်ဆိုသူကရှေ့ဆက်မတွေးပေးဘူး။တကယ်လည်းခိုးပြခိုးပြနေရ။အဲ့ဒါစိတ်မရှိဘူးလေပိတ္တမမရှိတော့။သာသမီတော်မရှိတော့။ငယ်ကိုတဲ့ကောင်တတ်ဟာတဲ့လုံလိုက်တော့ငယ်မေတ္တာပါသေးလားသူတသမိရင်းလို့မရှိတာဘူးတိုင်းပြီမှာနော်မရှိတဲ့မေတ္တာအားနဲ့တော့ဩဘယင်မှဒါကဲသူလည်းကြိုင်မှာပေါ့ဆိုတော့တကူရလည်းပဲမှုပေါ်မှုပေါ်မှာဆိုတော့တတ်ကြရဆိုတော့တတ်တဲ့စီတွေများလာတော့ဒွေသားတဲ့တက်တည်မကင်းဘူးလားအဲအမှန်ကြီးဒွေသားကြီးညံ့လာတာတဲ့အဲ့သွေးမိဖြစ်တဲ့တသမိကြီးကအနှစ်၄ဆောင်ဖြစ်သွားအဘောက်ဟမ်တရားမှန်တော့ဘယ်သာတတ်တက်ဖြတ်တာကြီးအာမြလာလို့အဲ့တက်တူကြီးခိန်းသွားရင်အဲ့သွေးရမွေးတဲ့သွေးဥပီဖြစ်တဲ့ကလေးတွေကအနှစ်လေးသောင်းတန်းတန်းရောမလာဘူးလားသူ့ကိုအတန်အတက်တူတာလေအဲ့တက်တူပြန်လာတာနော်တူတော်ကျိုးပြန်လာတာတော့ဆင်ငယ်ဆင်ငယ်နဲ့ကြာလာတာအော်ပူသားစကားနဲ့ပါလာတယ်မနာလိုမှုတွေပါလာတယ်အပြည့်တွေဖုံးခွဲတာရှုခုံဆိုတော့ဒီလိုက်ပြက်ကုန်တော့ကဲမေတ္တာလာသေးလားအမေဖေးဝင်တက်တန်းရိုးရောလိုက်လာတာဆွေရမရှိတော့ဘူးသူလည်းချက်တဲလာရတာနော်ဥစေတရားတော်မပြည့်ရင်တော့သာမောရင်လားအဲ့တော့ဇီဝချမ်းသာဖြစ်တဲ့ပုဂ္ဂိုလ်တွေဟာပိတ္တအေးတဲ့ရှိမှချမ်းသာတာသိကြပါတယ်ဟုတ်ရဲ့လားမိတ္တအေးတဲ့မလုံးဘူးလားအမေဘာလို့လို့ဒီနှလုံးသားနဲ့ကဲခိုင်ရတယ်ပူအောင်မလုပ်ပါနဲ့ဟုတ်ပါလားရှိတဲ့ပစ္စည်းကအကုန်ထားရမှာသူ့အတွက်ပူတယ်ဆိုရကောင်းနေလားမှန်ပါဘူးခိုင်းရင်ငါလုံးလို့ဖြစ်တာငါမရှိခဲ့တဲ့ဆိုရမာနပါလာရင်အေးကိုအမေရောဟုတ်ပါရဲ့လားဉာဏ်မှန်နော်အရေးကြီးလို့တင်နေတာအိမ်မှာနေရင်လည်းကုသိုလ်ဖြစ်အောင်နေရမှာလေအိမ်ရှင်မကြီးပူဆိုးတယ်ခဏနော်အိမ်ကိုထိန်းနေရတယ်ဆိုတော့ဥပ္ပစ္စည်းကနောက်ဖျားနောက်ခွေးနေရာရှိရမယ်အရှိအရှိနဲ့ရှင်သီကန်းနဲ့ထားတော့ခိုင်နေရရွတ်လို့ရှိရင်မတင်းနေပြီ။ဒီကမရှိကြဘူးပြတ်တော့မှာပဲ။ဆိုတော့ပစ္စည်းကဘာမှတော့မရှိဒီမှာအကုသို့ဖြစ်တယ်ဆိုတော့ရှုံးနေပြီ။ဘာမောရလား။အဲ့တော့စဉ်းစားနေရရွတ်တာလေ။ပြန်ပြန်မှလူလူပဲဟုတ်ရလား။ပြင်လိုက်လိုက်ပြီးတဲ့ဟာကိုစူသေးတယ်သူက။သူကအချိုးမပြေကြဘူး။ဆိုတော့အကုသို့ကတွင်းလိုက်သေးတယ်။သူလည်းပြင်မှန်းဆိုတခါတောင်ရှုံးနေတယ်။ဘာမောရလား။သူလာပြောတာကအကုသို့ကဒီမှာလောင်းတာတခါမြေတော်နဲ့ကမကလေးတသိန်းကျော်နည်းနည်းမဟုတ်ဘူးလေပြန်လဲရွှေရနေတယ်သိရနေတယ်ဆိုတော့နှခမ်းမပြန်ဘူးလားဒီကရှုံးမှမသိရှုံးတာလေဒ
ิดิจ้าไล่ทีนี้ตะโกจ่ามาล่ะอูล่ะตามหมดตีงานนี้จ้าละกี้ไล่ได้คํามาหมัดทาบาตลอดเนี่ยไล่กี้ละบาพยายามไม่อยู่တော့ไม่ชี้ไม่ช้าเนี่ยตีกုံนะยะทีဖြစ်มาตัวဖြစ်จ้าล่ะဖြစ်ผู้ไม่ชี้ไม่ช้าเนี่ยตีกုံนะไอ้แดงอ่ะอาบาดูตีราคัชชาๆมั้ยถ้าบอกนะพากว่าเลยพี่ว่าไอ้เฉิงกูทีมาท้ายาล่ะเฉิงกาละสายแยงขันเลยลูกขอเลยเฉิงกาละเฉิงเนี่ยมากุตุผิดออกมาไม่ได้แต่ดาวถ้าบอกนะนั่นเลยพี่เนาะเออชื่อในปิสิองค์ษาเนี่ยมัดทาบาสะแยกกูอ่ะแกสนาตะละนี่เวลาเนี่ยประกันเลยอกางซาเวลาเลยอะคินอ่ะตะอกางซาเวลาเปาะมุโลเวลามะล่ะစိတ်ချမ်းသာမှုဝင်လာအဲ့တော့ပြက်မှန်ဆိုရင်ပြီးတော့ပြက်တယ်မပါပဲနဲ့သောတာမန္တနဲ့ကေသာကိုသုံးတဲ့စီပုရိသောတော့မဟုတ်လားအေးမှမအေးလာဘူးနားလည်ပြီလားကုသိုလ်ဖြစ်အောင်နေရမှာနော်အဲ့တော့ကုသိုလ်တန်မရှိဘဲနဲ့လဲဆွဲရရှိပါမလားမရှိရင်စီဝါတက်ပါမလားမှတ်ကြဘုန်းညီမအကြောင်းပြောနားလည်လိမ့်မယ်နော်ကတိကြီးနဲ့ခါကြောင်းအောင်ဟိုကစကံစဆိုတော့ပစ္စည်းမစုံတော့ဘဂကွက်နေပါလို့ဝန်းနေတာလို့သူမသိရတာသိင်းနဲ့ရောက်ကယူပါလိုက်မြန်မာပျောက်သွားပြန်ဟိုကပျောက်တော့ထိုင်တိုင်းကိုတယ်သူကြည့်ပြီးတော့ညီမရဲ့လို့နေရတာအကုသို့ဖြစ်နေတာအဲ့ဒီဘဂပစ္စည်းကမှတ်ထားလို့ကို့တည်းဘလို့လို့ဟိုကလည်းစဉ်းစားလို့နေမှာဆွဲရရှိမှတာကိုသုံးလို့ရတာလို့အဲ့ဒီပစ္စည်းတစ်ခုရောက်သွားတာအဲ့အမေးပွားလို့ရတယ်ပစ္စည်းတခုကိုလို့မှတ်တာတခုလည်းမတော့အခုတရားပွားလို့ရတယ်အနည်းမသိလို့ပါမတော့စိတ်တိုင်းကြသဘောကြတာရတယ်ဆိုတာဆွဲရယူရတာလေဒီပစ္စည်းလေးကိုလူတိုင်းမကြတာပဲဘောကောင်းရင်သဘောကြတာဆိုတာအဲ့ဒါကိုကြည့်ပြီးတွေ့ရင်လည်းဒါလေးပြေးပါစေလို့ပြေးပြောလိုက်ရင်အစာမြိတ်ပြန်ရတာအဲ့ပစ္စည်းကတို့မရောဘူးတိုးလာနေတယ်လို့ကြောက်ပါစေလို့တို့ယူသွားတာကြီးဝန်ဒီတာပဲလို့သူကပြောပါစေညမပေးလည်းပြောလိုက်တော့ဝန်တာတင်နေတိုးလာမှာတော့နေရေလို့မရအောင်များလာလိမ့်မယ်မပူနဲ့လို့ပြောရတယ်အခုတော့ဟုတ်တယ်ဒီတိုင်းမှာကတိနေထက်ထက်ခေပြန်လို့ရတာပေါ့နော်အခုတော့ဘုန်းကြီးတဲ့ဟုတ်တယ်နော်ဟုတ်တယ်ဇွမ်းဘလောက်ရှိမှလဲပကံပရချာရှိမှလဲမသိတော့ဘူးပဲအများကြီးဖြစ်နေတော့သူလည်းမနိုင်တော့ဘူးဒါပေမဲ့ပြောတဲ့ပကြီးเนี่ยပေါ်တော့ပေါ်တာအုံလုံးတိုင်းဖြစ်နေတယ်သူကဘယ်လောက်ရှိမှလဲမသိတော့ဘူးမဆွေးရများတာတနားရတာပြောတဲ့ပီတိနဲ့ဒီသွားရတာလေပစ္စည်းပြတ်မှဆိုလို့တောင်းဆုတ်ထားလို့ရှိရင်နဲတော်နဲ့ပေါအောင်လည်းပို့ဆုတ်မှာပေါ့တောင်းပေါ်ရလားနားလည်ပြီလားပစ္စည်းကပိုင်ဆိုင်နေဆိုတာဒီကုသိုလ်ဆွေးရပိုင်ဆိုင်တာမဟုတ်လို့ကုသိုလ်ထပ်ဖြစ်ရတာအဲ့ပစ္စည်းကိုပြန်စွန့်ပြီးတော့ရင်းရပွားလာတာပေါ့တောင်းပေါ်ရလားနားလည်ပြီလားအိမ်တစ်လုံးထဲနေမှာပီတိဖြစ်နေတဲ့အိမ်လုံးကြီးညစာပိုင်လို့ရတယ်မပွားတယ်လို့မရဘူးတော့ပေါ့လားနဲ့လည်းတယ်နော်တချို့ကအင်းလေးတို့ပိုင်ကျင်းတတ်ပြီးအိုးဒီမှာနေတွဲပြီးတော့အဲ့မှာပူနေရပြီဆိုတော့ဆက်မတိုးတော့အောင်အဲ့လိုမဟုတ်ဘူးတော့ပေါ့လားအိမ်ကအိမ်ကြည့်ပြီးတော့ပီတိဖြစ်ရယဟန်တန်ကလည်းဘလို့နေမဲဧည့်သည်လည်းဘလို့စားမဲနဲ့မိဘလူထားမဲနဲ့ပျော်နေရတာထက်ထလူရတယ်အဲ့ထက်နဲ့ချင်းချင်းတော့ခေါင်းကြီးတူပေးရတယ်အဲ့လိုဆိုရင်ပွားပွားလာမှာတော့ပေါ့လားကြောင်နေဆောက်ထူရတယ်လို့ရတယ်သဘောပေါက်လားနိုင်နာစပေါ်တစ်ပြင်ဆိုင်တာတစ်ပြင်ရလဲပဲရင်နာမလုပ်တဲ့ကြောင်းခေါ်တယ်အားမအပန်းမကြည့်ဘူးအပင်ကြီးတိခိုင်မပင်သုံးလေးညများလုံးကဘုရိုတာတိလို့မလို့အပင်ဆိုရင်ခုက၄900ဆိုင်တာဘုန်းတို့လုံးလာတဲ့အပင်နဲ့အများကြီးအကြီးဖြစ်ကုန်ပြီတပင်ဆိုမနေဘူးရနေပြီလေလောက်ထားရတယ်အဲ့တတိတွေရှိလို့ရှိရင်နေစရာမရှာဘူးဘယ်သူမှလည်းကိုယ်ရင်ငါးပါးလည်းမလာဘူးဒီကြမ်းမှာအခက်အခဲရှိတယ်ဆိုတာတခုမှမနိုင်လို့ပဲ။ဟုတ်ပေါ့လား။တဏ္ဍလောကဖန်ဆင်းခြင်းဆိုတော့ထမပါတယ်နော်။တရားဖတ်ကြဘုန်းတို့တုံ့ခါရရှိတယ်နော်။အညာမှာဘုန်းကြီးတစ်ပါးရှိတယ်။ဘုန်းကြီးလာတဲ့အခုတော့ပြန်လို့မူပါပြီ။တက်တော့80မှာတွေ့တာ။တောင်ကြီးမှာတန်ဃာရိယပြစ်လို့နေကြတာသူကြတော့နထက်တက်ကြီးနဲ့။အဘာတဲ့အပေါ်အိတ်နဲ့အောက်အိတ်နဲ့ဘယ်သူမှလည်းသူ့ကိုအနောက်ဆက်မရှိဘူး။အေးချမ်းတာပဲ။ပျောက်တဲ့လက်ရည်ကဘုန်းကြီးအေးပူရပေါ်တဲ့အာညပဲပူရပေါ်တဲ့အေးလာအောက်ရည်လည်းတော့ကြိုက်တုံလို့။ဆိုရင်ဘလို့ရအဆမ်းမဲလို့ချွတ်နေကြခက်ခဲတယ်လေအများကြီးလေ။ချွတ်တန်ခိုင်နေကြမရှိတာအများကြီးကြောင်းနေလူတာလည်းအများကြီးသူကြတော့အေးစီစီပဲ။ဒီပေါင်းကိုယ်ရည်ရဲ့လို့ဘုရားဟောတဲ့ရှင်ရှင်ဘုရားကကြောင်းနေဆောက်နေမှုသလားဆိုတော့ဟွန်းလူပါဘုရားတဲ့
我都在忙，每天来他的什么在忙，不落去忙别的。你哦，你现在现在没做点像这边那些的，这边塞不拉皮啊，是吧？一来打打哈哈的，是吧？这送菜嘛，你帮东给当文家了，菜帮嘛，姑姑们几个都塞呀了。这里也是啊，比较基地地段，你帮东给嘛，啊别忙那样样，东啊都塞开了，都安那撇开了，哎，比你嘛细了。平时呢，原来有一下老外的，当地嘛老外的，当面说了，这帮人是亚少国，这帮人面对上瓜做点安的那么，比嘛改的这边人嘛，这里头比较少。哎，亲嘛亲家了喏，干了就别了。现在就现在呢，嘛咱们讲说，师傅叫干干的呢，叫了一面了，铺一面了。前面啊，把路嘛来拍啊，脚上嘛包，前面泥巴啦的。我稍微的嘛包，那些皮啊，牛那么多来过啊，啊，真特别的，多来少点的，那他说当面说啦，多比多，老老实实，可以的比多啊的，哎，少有多啦皮啊，哎，比较比较少点拿来的，敏感的皮大过来，慢慢捏的，再捏，得得捏他，哈哈，如果那时候了没呀，我，老不会了，哪来的呢？哎，那现在看了，把那说，反正咱我们那路路偏大，反正稍微少点说，基本多，连标也没说，俺们城里人标多嘛。那不，反正也是慢慢标那哪哦，他保密了，那来的喏，那咱们咱各个偏对呀，俺这等嘛，这边不那边老几偏塞铺的嘞，然后跟人家那讲也不老多铺的嘞，标完嘛那边标完嘛，他保了，那来的喏，那个讲的不能少铺的嘞。没事嘞，平地的地里个，不是，对个，不能少，一个比嘞比较下不？哎，那没事，不能你这样，谁吃这样，没事，好不啦？哪来的喏？挖的，挖路下的，好不啦？哪来的喏？没，孤独的，孤单不啦？孤单的喏，哎，死的就是阿龙的，那龙的呢，孤独，偏向孤独，没得得属于孤单了嘛不？好不啦？那现在就是苗鸡，比如讲，现在没家偏的不如少咯。都大概那几年啊，越南那边多大片不如少咯。特别是当嘛，没有包汤摊嘛，奥赛他说米利亚搞一面面什么说，汤摊来带包包的，奥赛的那吹口的是不如少咯。时间呢，时间嘛，时间啊，姑娘都讲比较不如少哪嘞？不好包呀啦，哪来的喏？知道？我个对象呢，他老了嘛，那老嘛给看他哦，俺爷爷嘛陪俺兄弟，那么他，他没病啦，你在办嘛啦？你那点喏，你比他比侬就大了喏，他现在五十几岁，那么他阿姑那么来办呢，他没病啦，平时也讲个嘛，阿姑都偏也偏家嘛，比如说也没事，平时也偏呢，他个也嘛工作嘛，不来不嘛老的，那来点喏，他说你阿来嘛，他老了八十蛮岁嘛。มาหน้ามาปาจีเนี่ยมิดาไปเปล่ามาปาลมาเลยผู้แบบน้าวันไหนล่ะนั่นเลยนั่นกามินั่นอยู่ในอย่างนั่นกามิใช่เอาเนาะไอ้ดูตะเทมาตะเทเองว่าพี่ตาเนี่ยมีเลยกูตัวสวยอาชีพเนาะเด็ดอยู่แล้วตัวเราตะเทสวยเลยมิดาเฉียงยาวไปเฉียงท่าละอันยาอีกมิดาเฉียงได้อยู่แล้วตะเทเองยาวกว่าเราตัวที่เกิดย้อนหลังก่อนเนี่ยตาเนี่ยมีเลยสุดละห้ามพงเนี่ยมีเมสิบุโรไม่ยาวุล่ะไปบ้านเนี่ยจะบุโรไม่ยาวุล่ะแล้วไม่ดูยาวบ้ามาละไอ้แต่เมื่อนี้จะมากู้ตัวเชียร์มาหรอวะกู้ตัวจะโชว์ใจแต่ที่เดี๋ยวไปเห็นนั่นน้ำอะไรเว้ยเนี่ยถ้างาโดนรถเชนเนาะไอ้มาอย่างยาวละเขาบอกแล้วว่าแทนไปนานเลยกู้ตัวจะยาวสิ่งเดียวก็ได้ตั้งลุยอะไรเนี่ยกู้ตัวจะตั้งลุยอะไรปุ่นปุ่นยิ่งมาตั้งแต่มาละกู้ตัวไม่ใช่ยิ่งเจ้าเลยตั้งลุยไม่ยากกูเขาไม่ตีจ่าเนาะมีแต่การมุ่งสู้กันสิเลยดีกว่าแค่ตรงนั้นในบ้านชาวเสือมุ่งสู้ลงได้ละอาพ่อพ่อได้เสกเลยอ่ะท้าวเจ้าดีเส้นนั้นเลยรอยยาวใจพี่อู้มีแต่เกมแม่กันเนี่ยท้าวเจ้ามีแต่ตัดวันดีดีอาตั้งแต่มีเกมซาราซายาวนายาวเนี่ยอาตั้งเมื่อไหร่ละเด็บองชาวเสกเกาเลยเนี่ยก็หนูก็ไปแล้วเนี่ยห้องกลางโกงมาที่นี่ก็ดังงานแทนนะ
နေမူကြီးနဲ့ပြန်လာတာဘုန်းကြီးတို့ကြောင့်ကလည်းငွေတောက်နေရရေတောက်နေရကျောင်းဖြစ်လိမ့်မယ်တော့ကြောင်းလေးရေဝံတောက်တယ်မှာရေဝဲထဲမှာရေရအပြည့်ရှိတယ်သူခတ်လိုက်တာရေမရှိတော့တရားကျင်းတော့တခါဒီကတိမ့်ထားတဲ့နေပြန်ခတ်တာဟုတ်အဲ့တော့ယုံလေးတွေတမင်လေးတွေတတ်သွားလေးတွေဆက်ငင်ဆက်ငင်ဒါပဲပေါ်နေတာရှုလို့မနိုင်တော့စိတ်ပြန်ပြီးတော့လူထွက်မယ်လို့သွားလျှောက်တော့အင်းထွက်တာပေါ့ကွာတဲ့ဒါရမလို့အမျိုးတွေကိုရေတဖန်းသာဖာလာတယ်ရေတဖန်းသာအဲ့ဒစီတိုက်တယ်ပြန်ပြောပါအောင်ရေတဖန်းသာကြောင်ဝင်နေပုံခိုင်းပြီးမိစုခိုင်းကွာဆိုပုံမိစုခိုင်းဘယ်လောက်မလဲအဲညကြမှာလိုက်ခဲပြီးတော့သူခေါ်သွားတယ်။နောက်တောသက်တခုမှတကိုးနေတဲ့သူ့အဖိုးဖွားအဖေမိကြီးကြိုင်နေရဲကိုမြေခွဲပြသူ့အဖိုးဖွားအဖေမိကြီးပြေးနေတာတဲ့မိတော်နဲ့မပြေးနေတာကြည့်ပြီးတော့တရားလန့်တာအဲ့မိဘလောက်ဘူးလဲဆံငါပြမယ်တဲ့သူပြတာတကိုးနဲ့ညွတ်လိုက်တယ်ဗျမိဘတွေတက်လာนี่เนี่ยงานย่างขึ้นมั้ยสิไม่กล้าหรอกนะไอ้บ่ดิเตียวมิมิยาลั้นเนี่ยขึ้นเนาะแล้วแต่กะแล้วนี่ทีแรกมันแกชุบเสร็จ90นี่ขึ้นกองมี60ยอนี่ขึ้นกองมีอะยาขึ้นหมดแล้วใส่ไม่ปูได้หูล่ะดีใจมั้ยล่ะเตียวถึงไม่ใส่ปูได้หูล่ะอะลุเนี่ยลุออกมาล่ะนี่หนีไปเลยต้องบอกนะစလေမတဲ့လူဘုတော်အချိန်ကမပြေတော့ဘူးလားမင်းမင်းကျင်တာနော်အဲ့တော့မှတ်ထားကြိုးစားကြနော်ကိုယ်ပင်ချိန်ရအောင်ကြပါကိုယ်ပင်ချိန်ရအောင်ကြပါနောက်မှသာရှင်းတော့မယ်နော်ကောင်းပြီတော့ပြန်သွားရအောင်နော်အဲ့တော့အရာဘုသူအားလုံးပိုင်ဆိုင်နေဆိုတာဟာဘာဆွဲရလဲကုသိုလ်ရဲ့ဆွဲကုသိုလ်အားလုံးရဲ့အခြေခံကဘာလဲမေတ္တာဟုတ်ပေါ့လားအဆွဲမရှိရင်ရေတောင်မပြောက်ဘူးလားအာလုံးပိုင်ဆိုင်တာဟာငါကြောင့်လားကုသိုလ်ဆွဲရကြောင့်လားကုသိုလ်ကလည်းနှလုံးသားအေးတာလားပူတာလားပြေတာပူအောင်နေကုသိုလ်လာပါမလားဆွဲမရှိရင်ဇီဝကကုန်မှာပဲနေတော့ပါရဲ့လားတိုးမလာဘူးနော်မေတ္တာများများသလားခန္ဓာပိုင်ဆိုင်မှုတွေများလာလိမ့်မယ်လို့မှတ်ကြဒါဘုန်းတို့ဘုရားဟောမှာရှိတယ်ဘုရားဆရာဆိုတာကကျင့်စေကျင့်ပြီးရှိမှဟောရတယ်ကျင့်စေဘုန်းတော်လည်းမသိဘူးအကုန်လုံးစုံငယ်တာဘုန်းတော်ရဟန်းဘွားကူတော့ကနော်ဒါမလို့ဒီတရားကျင့်ရင်လည်းမေတ္တာများများလာတာကျိုင်းနဲ့ကြောင်းနိုင်ဖြစ်တယ်ကြောင်းနေလည်းဒီလိုပဲလာလာဆောက်ကြဆောက်ကြနဲ့ကြောင်းပြီးပါတယ်ထထလူကြလည်းပြီးပြီးတော့မှအဖြစ်တာလည်းသူကြည့်တော့မှဘယ်ဟုတ်မလဲပါပရရတော့တကယ်ပြောတာပီတိပဲများတယ်အချိန်တိုင်းမှာဒါကိုကဲနှလုံးသားပဲကဲခံတာဘူးမခံရဘူးလေပါကြံပူပူအရှုံးမယ်ပါကြံပူပူအရှုံးညံပြောပါဦးပါကြံပူပူအရှုံးတော့တကိုးကြရင်ရှုံးမယ်ဒီအဲ့တော့နေနေနဲ့ဘုရားလည်းပဲအတေပိချစ်တဲ့စီနဲ့ပူဇော်မှအေးတာလေဒီပါလည်းတကယ်ချစ်အပေါ်တမှုထားချစ်အဲ့ဒါနဲ့ပဲပစ္စည်းကြီးမဆိုင်ပစ္စည်းအရေးမကြီးဘူးလေဟုတ်ပါလားပြောင်းရင်လည်းပြောင်းပြင်းလည်းဖြစ်မှာပေါ့သူ့ဘောတွေ့တာရင်ရှော့ရတယ်အလှူတာပဲပြောရတယ်လူတွေဒီပစ္စည်းအများနေနေပဲဟုတ်ပါရဲ့လားနဲ့လေနော်အဲ့ဒီနည်းဒေါသနဲ့ကပြီးမှလည်းတနာလာတဲ့ဒါဒေါသပါလာစိတ်တယ်ဆိုဒေါသပလိတာဟုတ်ပါလားအဲပြောလိုက်တာလည်းမာနနဲ့ပြောတာမာနနဲ့မာနပဲမေတ္တာမဖြစ်နိုင်ဘူးလေဟုတ်ပါလားနဲ့လေမေတ္တာအတန်မာပါမလားဒီပေါ်အတန်မာနဆိုရင်ဒါမာနမာနပဲဒီမေတ္တာမပါဘူးသူရှုံးတာနော်အဲဆင်းရဲမကန်တဲ့တော့ဒဲပဲလက်ခံလိုက်တော့ဟုတ်ပါလားဟောတယ်တတ်တော်အထင်ငါထင်ပြီးတော့မှဆုတ်တဲ့နေရာမှာမာနပါသားလို့မေတ္တာမဖောင်းဖြစ်ရဟုတ်ပါလားနှလုံးပူအောင်တွေးလို့ပေါ့ပြန်ပြောပါဦးနှလုံးနှောပေါက်ပြီလားအဲ့အဲ့မှာတိစ္ဆာန်ပုံကောင်းကိုပြရမှာပုံနာလေမယ်နော်ဘဂရွာနိုင်ငံမှာပါပါတယ်ကဲဒါလေးကြည့်အောင်နော်ချက်ဖြစ်တဲ့အကြောင်းတိုက်ဆိုကြနော်
กามรากะบหุละจังปณะสะระกาญิญูสวาปิญิญูสวาหินทาวันเปญิญูสวาโชมวยโขเจจีสิยะนิจีสิยะนิแจเจนิญะจีสิยะนิตะยั่วยะดีเนี่ยช้าหมูกามุง5บาสรากะมโนมาเมียนมูเดอสินจาหูเดอตันนานมูเดอนะสาหูเดอยะกะตุยหูเดอตุยအဲ့ဒါကိုတတ်တော်ထင်ပြီးတော့ကုသိုလ်တဲ့ပုံစံနဲ့ခံစားကာမဂုဏ်ခေါ်တာပေါ့ဟုတ်မဟုတ်လားအကောင်းကြီးတောင်းတပြီးတော့ဒီတော့ဟာတောင်းတရှိရင်ဘာသာလဲကြောင်းကြရှိတယ်အဲ့ဒါများများအားသိုက်တဲ့ပုဂ္ဂိုလ်ဟာတဲ့ပြောတာပေါ့ကျမ်းတော်တာပေါ့ရှေ့ကအပွက်မြင်တဲ့အကင်းပါတယ်လိုက်ကြည့်တဲ့ကိုဟိုဟုတ်တယ်ထင်တာနော်ငါရှေ့မြင်တာငါပြောတာမှန်တယ်မြင်လေးလေးပူလေးလေးပဲဟုတ်ရဲ့လားပြောမြင်လေးလေးတောင်းတများလေးလေးကြောင်းကြမယ်ပူမလာဘူးလားကျန်တဲ့နဲ့ပထမသူမလားဒီအလောင်းတရားကအယောင်းဝယ်သမားဆိုတော့ရှေ့ကျိုးမြင်တာပေါ့ဒီပစ္စည်းကကျိုးဝယ်မှဝယ်ရှုံးပါလိမ့်မယ်ကျိုးထုတ်အောင်မှနဲ့အိုးစီမံပြီးတော့အတွင်းကရှုပ်နေတာပေါ့ဆန္ဒရင်သွားမလာဘူးလားသွားပါဘူးအဲ့မှာဘာလို့ဒီဆိုးလဲဆိုတော့အသက်ရှူလာတော့မေ့နေတယ်သူ့ကိုပြန်စစ်ကြအိုးအတွင်းတွေများပြီးစီမံရင်အသက်ရှူလာမေ့မနေဘူးလားမေ့ပါဘူးအလောက်ဆိုးတာလေအသေးတော့မိမနေဘူးလားဒီမဲ့လည်းမထင်ဘူးလေအဲ့ဒါမာနပါမနေဘူးလားကိုကျန်းတတ်မလာဘူးလားအဲ့မှာပုံပြောင်းပြီတဲ့တဏှာဥပါဒံပြင်းသောကြောင့်ကံရှိပြင်းသည်ဖြင့်တဲ့ဘာပေါင်းပြောင်းသွားကြည့်ဥဏ္ဏတုံးတာကြည့်နော်ဇဂါပြောတဲ့ကအတုံးချတဲ့ဒီကအောင်ရုပ်ကြတာတွေတင်းပြီးတော့ခင်းလာမျက်မှောင်တွေကုတ်လာဘာပေါ့လားမြေတန်းတွေးတော့အာမရပြီနေရာတဲ့အာမရတော့ဒါရတင်းခဲမြေမောင်ကိုယ်ကိုပုံစံပြောင်းနေတာဘာပေါ့လားအဲအချိုးကြပကုန်းကလည်းပဲအတောင်ဖြစ်လာတယ်ဆန္ဒစောတာဦးဖြစ်နေတာရှိဦးမြေမြဖြစ်ချင်းနေလေအောင်မြင်တာပြောတော့ဆန္ဒစောမနေဘူးလားအဲ့တော့အချိုးရင်တင်းလို့အတောင်ရှိပြန်လိုက်ချင်တယ်လို့အားကောင်းတာတော့ဖြေးပြီးနဲ့ပြောင်းလိုက်ပြောင်းသွားရောအဲ့မှာပါဇက်နေရာကြောက်ခဲလို့မာသွားကောင်းအနေသွားတက်ကအတောင်ဖြစ်သွားတာဒါတွေမသိဘူးအဲကာမဘုရားခေါ်တယ်ဘယ်လိုခေါ်လဲကာမဘုရားမသိခင်ကကိုယ်ကအဲ့ဇောကြောင့်ပုံစံပြောင်းတယ်ကိုယ်ကမသိတာအဲ့လိုပုဂ္ဂိုလ်မျိုးတွေအမှန်တန်ရှာဖွေရတာပြင်ပန်းတော့တာငှက်များလို့ပေါ့ငှက်တဲ့လူကငှက်လို့ပဲပေါ့ရှာသာရှာတယ်တဏ္ဍသန္တနာရှာစားနေရပိန်ပိုင်လဲခေါင်းကောင်းမရှိနေရလဲအပိုင်မရှိဟုတ်ရဲ့လားပြန်မှန်းပြီးတော့ကဲသူပဲအဖို့ရှိလားဆိုတော့အဖို့လည်းမရှိဘူးဟုတ်ပေါ့လားအဲ့ဒါဘုရားကြောတင်းတဲ့လက္ခဏာလေးကာယခန့်ရပြီးအမြင်နဲ့တွေ့တာများနေကိုယ့်ထက်ကပြောင်းသွားရင်ငှက်လို့ပဲဆင်းရတော့တာပဲဟုတ်ပေါ့လားဘုရားနားတယ်လားကိစ္စမျက်နှာမလိုက်ဘူးလေနတ်လူတွေမှာနတ်လူချမ်းသာမှာပေါ့ဟုတ်ရဲ့လားပရမတ် तू ကမြမပြည့်စင်တော့အမြင်အားကောင်းတော့ဆွဲအားကောင်းတော့တတိယမှတော့ဖြစ်နိုင်သေးတယ်ဟုတ်ပါ့လားသူကမှလည်းစီဝါရေးကောင်းမယ်လည်းနဲ့အတွေးမတတ်တော့အမြင်နဲ့ဆန္ဒတွေဆိုအကျိုးအတင်းတော့တို့တို့ပြောနေတော့ပြောလို့အားကြီးတော့ပြောတဲ့အခါသုံးချက်ပြောတယ်တင်းခဲလာပူလဲပူလာဘူးအဲတင်းလဲတည်ရောပါးစပ်ကညာနဲ့တန်နေနေပြီးတော့ပုံပေါ်ကြောက်ခဲလို့ဖြစ်သွားရောအာနေသွားရောအတောင်နေဖြစ်သွားရောဒီကိုကြတာပေါ့တော့ကြက်သွားဖြစ်တာပေါ့ဟုတ်ပါ့လားပစ္စည်းရကျန်ခဲ့ရင်ခန္ဓာကိုယ်ကျန်ခဲ့ပြီးရောရှင်ကြောင့်ကျက်ဖြစ်ရတာရောက်ကြမကောင်းဘူးလားအဲ့တော့သူတို့တို့နဲ့တအားပြောရင်ပြောရင်လည်းကိုယ့်ကိုသိရမယ်ငါတော့ဆိုးနေပါလားသိရမယ်လေနင်းနေပြီသိပါလေတက်မှာမဟုတ်ဘူးလေဟုတ်ပါ့မလားငါစီမံလို့ရတယ်ထင်တာမှားတယ်နော်မဟုတ်ဘူးနော်ပစ္စည်းကိုမကုန်နေတာမကုန်ဘူးချွေတာလားချွေတာလားပဲဒါပေမဲ့မြေတံမပိုင်ရင်ချွေတာလည်းအလကားပဲကုန်သွားမှာပဲလေဟုတ်ပါ့မလားမရဘူးလေလက်လိုက်တယ်နော်သုမနာဒီအလောင်းကြီးယဟမ်းမဘွားတို့ကဘာမှသူကမပါဘူးနော်အေးချမ်းမေတ္တာပေါင်းလိုက်တာနဲ့ဒီမှာဖြစ်တယ်ပြန်စင်းတော့တတိယတော့ဖြစ်နိုင်နေတယ်လေဟုတ်ပါရဲ့လားဥစ္စာပြည်ဆိုစိတ်ကဝင်စားဘူးအောင်လည်းမတွေ့ဘူးဟုတ်ပါရဲ့လားအေးတယ်များမှပိုင်ဆိုင်တာနေလက်လိုက်ကြရလားပူလို့ရှိရင်ပုံတာပဲဒီဘက်ကြီးကောင်းမယ်အဲ့ဒါနဲ့ကြက်ဖြစ်သွားတာအောက်ဆင်းသွားတာပဲ
အမိတို့တို့ပြောယူပူနေတဲ့ပုဂ္ဂိုလ်အချင်းကြီးကောင်းလားတကောကြည့်တာလားကြားတာလားပိုင်ဆိုင်မှုတွေများလာမှလားနည်းလာမှလားသောပေါင်လားနည်းလေတယ်နော်တခါဒီကဲဖြစ်ဖို့ဝက်ဖြစ်တာကြတော့အနိကဆုံးပဲကြည့်အောင်နော်သင်္ခါပါဒနိုင်ဆိုကြရာဂကြီးမာတတ်မဲ့များသာမီလာသောစိတ်အဟိဇာတိဖြစ်တုံပြီးဈာမူရာဂဆိုတာကအဝတ်ကိုဆေးဆိုးလိုပဲအခုကဘာလဲဆောဆိုးကတက်မဲ့ချက်ခိုင်တာတော့လားဒီပုံစံပြည့်ရမတွေ့လို့ရှင်ဆွဲသွားအဲ့ပုံစံကိုပြောင်းလို့မရတာအရာရာကတက်မဲ့ချက်ပုံတွေခိုင်ထားတာတော့လားဒီချိန်ပြည့်ရမယ်ဒီပုံစံပြည့်ရမယ်လို့အတိခိုင်ထားရင်ရာဂကြီးတယ်ခေါ်တယ်အချင်းတမ်းမဲ့ဒီချင်းဖြစ်ရမယ်ဒီပုံစံဖြစ်ရမယ်အတိကံထားရင်ပါလေဒါကကြီးတာဟုတ်ပေါ့လားအဲ့ပုံကတင်းဆောင်မကောင်နည်းနည်းတင်းရင်ထွန်းသာဖြစ်ပြီဟိုကြက်နဲ့မလူတော့ကြက်ကတည်းကမျိုးဆန်းနာစောတယ်ပြာရခတ်တာသူတို့ကပြောတာနည်းနည်းဒီမှာကြောင့်ပုံကပြင်းထန်တာဒီပုံစံဖြစ်လို့ဖြစ်ရမယ်ဒီပုံစံလုံးမသွားအတိကံထားတာအလျှော့တင်းမရဘူးပါဒါတော့အပြောင်းလဲမခံနိုင်ဘူးကိုပြင်းထန်တယ်ဟုတ်ပေါ့လားအချင်းတက်မဲ့ချက်နေရာတက်မဲ့ချက်ပုံတက်မဲ့ချက်ကိုကြိုက်တဲ့ပုံစံကိုအတိကိုင်ထားရင်အစွဲနာတော့ရာဂကြီးတယ်ခွာသဘောရလားအဲရာဂကြီးရင်အဲ့ပုံကနည်းနည်းမှအထီးမခံဘူးနော်ပြဿနာရှိတယ်အဲ့တော့ဘာဖြစ်လို့ကိုရှုံးတာပေါ့သဘောလားအဲ့မှာတခြင်းမှဆိုတော့သူ့ဩဇာလေးဒီမုန်တိုင်းဖြစ်ရမယ်ဒီရှင်ပြရမယ်မပြီးနိုင်ဘူးကဩငေါ့ဆဲဆိုးလုံးစင်ထုတ်ပြစ်မယုံမသေးပြောလုတ်ပြစ်တာကိုအမကျန်တန်းတော့အားတဲ့နောက်ဆုံးမိတစ်ဖက်သားနဲ့ရုံမုံနဲ့နှိမ့်ချတာပါမလားဟုတ်လားဟုတ်ကဲ့ငါမတည်တာငါမတက်တယ်ဆိုတစ်ဖက်သားနှိမ့်ချတယ်ပေါ်မနေဘူးလားကားလောက်မတက်ဘူးဆိုတာမာနပဲနှိမ့်ချရကြတစ်ဖက်သားနှိမ့်ချတယ်ကိုယ်မြင့်တယ်လားဟောပေါ့လားအဲ့မာနကလည်းသူ့ကိုနှိမ့်စီတာပဲလေအဲ့မှာလေနောက်ဆုံးမိပုံစံပြောင်းသွားတာတဲ့ဒီမှာနော်နိကဆုံးပုံကြည့်နော်ကျန်တန်းခက်ခံလို့ဟာမေရောကြီးတွေထောင်းလို့လူကြီးကကြည့်မင်းဒီချုံးတော့လက်ကလည်းခွာဖြစ်သွားဝက်ကြတော့ပူဆိုးတယ်မစင်အောင်စမ်းတော့ဒီတစ်ဖက်တော့ယုံမုန်းတာပါနေတာဘာပါလဲတစ်ချိန်မှဝက်ဖြစ်တာအနာဆုံးပဲလေအမင်းကိုကြိုက်တဲ့ပုံစံအသေးကင်ထားပြီးတော့အချိန်တက်မဲ့ချက်နေရာတက်မဲ့ချက်ပုံစံတက်မဲ့ချက်ဒီအသေးကင်ထားလို့မလျှော့နိုင်တဲ့ပုံကဘလူရှုံးတယ်ဘလူရှုံးတာဘာပါလဲဘာဖြစ်လဲဖြစ်တော့ပြီးတော့ပြီးသွားတာပေါ့ဒေါသနဲ့တတ်မှတ်ခြင်းနဲ့မလဲနေနေဘာမောရလဲပစ္စည်းကဉာဏ်ငယ်မှန်တော့ခန္ဓာကိုယ်ဉာဏ်မှန်ဝက်ဖြစ်တာဤကမ္မဘဝကဇောရှင်ရောဖြစ်တာဘာမောရလဲအဲ့မှာရှုံးတော့တာပဲနားလည်ပြီလားမနေငယ်ဝက်လုံဖြစ်နေဝက်တာတွေရှိတာဖြစ်နေကိုယ်နဲ့မဆိုင်တော့ဘူးလေနားလည်ကြရလားအဲ့ဒါဘုရားကသိတယ်ခြင်းလို့အဲ့ဝက်မှန်လေးကိုပြန်တင်မြင်တယုံထိုးထားပြီးတော့မတန်းတင်ခဲ့တာဘုရားအဲ့ဒါပြန်ဟောပေးနေရတာတကယ်ဖြစ်စင်ပြီအမေခန္ဓာကိုယ်ရင်းဥစ္စာပြည့်အဓိကလားတွေးတာအဓိကလားမိကျော်ရင်းထောင်းလားမျက်မှောင်ရင်းပြင်းလားနှလုံးပူအောင်ပြန်တန်းအောင်တွေးတဲ့ဘုရားဘယ်သူရှုံးလဲအဲ့ဇောတိုင်းဆိုခေါင်းရိုးရိုးအောက်ဆက်မှာပဲလေချိန်များအရှင်လည်းရှုံးတယ်ချိန်များအရှင်လည်းရှုံးတယ်ဆွဲရမရှိတော့ဟောပေါ်ရလားနားလည်လားနားလည်တယ်နော်ဒါဝက်ကဘာကြောင့်ဖြစ်လဲဆိုတော့မှတ်ထားဖို့ခုခန္ဓာကိုယ်နဲ့ရင်းပြီးတော့ခုအသားကိုစားခံရတာမွေးတဲ့ပုံကချစ်လို့မွေးတာမဟုတ်ဘူးတက်စားဖို့မွေးတာလေဟုတ်ကဲ့လားအဲ့လိုအလုံသမားတွေကိုကြည့်ပြီးတော့သူကတက်တဲ့အလုံးသူခိုင်းမှာတို့တက်ပါစေမေတ္တာမပါဘူးသူကတို့တက်ပြီးတော့အောင်မြင်သွားပါစေဆိုမေတ္တာမပါဘူးတက်တဲ့လုံးကိုယ့်အောက်ကမကောင်းရင်မထွက်ရဘူးသာသူ့ဘာဘုကကိုယ့်ဘာသုံးချကိုစဉ်းစားထားတဲ့မေတ္တာမျိုးဆိုပိတ္တမဲ့တာခေါ်တာပေါ့အဲ့ဒီတိုင်းမဲ့သူကဝက်ဖြစ်တော့သူ့တော်ဘာလုံးကတတ်စားကိုဝေးတယ်လို့ရှိမှာပေါ့ဟောမောင်လားလူမားတွေကိုကြည့်ပြီးတော့မြို့သက်လေးတွေကောင်းပါစေကြောင်းရင်ထားပေးမယ်ချမ်းသာတော်ကသောက်ချောင်းမယ်ငါတကတွတ်သွားရင်သူလွတ်ပါစေဖို့ပိတ္တံထားပြီးထောက်ပံ့နေမေတ္တာမှာမလာတော့လားအကြီးပေါ့အဲ့တော့ဟိုနေပဲဝက်ဖြစ်တာမဆန်းဘူးဟောမောင်လားခိုင်းကြောင်လို့ရှိရင်မထွက်ရဘူးစက်စားချပြီးတော့ထွက်သွားရင်စိတ်ဆိုးသေးတယ်။မှားတယ်။သူ့ဘာတိုးတယ်အောင်စဉ်းစားပေးရ။ကိုယ့်ရဲ့သားသားမစီ။သာသမီရင်းမစီမေတ္တာထားလို့ရှိရင်ဝက်ဖြစ်စရာအကြောင်းမရှိဘူးလေ။တောင်းပါရလား။သူတော်ကြိုးပေးတယ်လို့ခေါ်လား။
ိတ်ထားဝင်ရေးမကြည့်ဘူးလားရေးကြည့်တယ်ဘုသူဖြစ်ဖြစ်တော့မေတ္တာပေါင်းမှဒီလိုအေးမှအကျိုးပေးတာလေနားလည်ပြီလားအမြင့်တွေးတာရေးမကြည့်ဘူးလားမြင်အတေးခံထားလို့ငါပုံစံဖြစ်ရမယ်လို့ပုံတေးခံလို့အတင်းဆောင်မခံတဲ့ပုံကရှုံးမနေဘူးလားအဲ့ဒါကိုရှော့မှလားမရှော့တော့ဘူးလားအရှင်းထားရမယ်လေဘယ်လိုရမှာလဲရှင်းထားပါရှော့တယ်ရှော့ဖို့တော့ပေါ့လားဒါကြီးပစ္စည်းတွေထားကြရမှာလေစီကံပုံစံဆိုလဲဒါမာနထားကြမလို့ထားကြရမှာလေဘာလို့လဲတော့ပေါ့လားကဲကိုယ်ကဲဦးလို့မလို့နိုင်စီကံကိုဝေါ်လိုက်နိုင်နိုင်မှာလားမလိုက်နိုင်နိုင်တော့ဘူးလေဟုတ်တော့အဲ့ရလေအေးပါတယ်ဆိုတာမလို့တင်တယ်လို့ကဲအေးရလေကြာပါနေမကောင်ပါတော့တာယူအဲ့စီကံကိုလိုက်နိုင်ပါလားဒီပေါ်နဲ့ဒီထွက်တာကိုလည်းပဲကျုံလို့လောရတော့ကြာခဲ့စီကံလိုက်နေပါလားဒီပေါ်စီကံကလည်းခုနလိုပဲစီတဲ့လောက်ပဲရှိရအရှင်သားပေါ်ဟုတ်ပေါ့လားနားလည်တယ်နော်မဇွန်းဆိုပဲဇွန်းနဲ့ဘယ်ကမှန်းနဲ့မှဖြစ်မလို့ဇွန်းပြောင်းတော့ငရဲကြီးမှမဟုတ်ပြောင်းတော့ပြောင်းပေါ့ဟုတ်ရတယ်ဒီဇွန်းမှခုဇွန်းမှတော့ဘာဖြစ်လဲဇွန်းမှဘာလဲလည်းစားလည်းဖြစ်တာပဲဘလို့ပြောင်းပြောင်းပေါ့ဒါဒေါသဖြစ်တာပုံတာယူအဲ့တော့ဒေါသဖြစ်တယ်ဆိုမှန်လားမလားသောပေါက်လားအဲ့တော့စီကံတမက်ချက်ဒီကြောင့်ဒေါသဖြစ်လို့ဆိုခုရှုံးနေပြီပေါ့သောပေါက်ပြီလားနားလည်တယ်နော်ပကံလေးကဟိုပဲ့တာမတုံးနဲ့ပဲ့တာကြီးဆိုရင်မကောင်းဘူးပဲ့တော့ငရဲကြီးမှမပဲ့စားရတာလားဟိုအကောင်းမှဟိုအမဆိုတော့အဲ့ဒါနဲ့ဒေါသဖြစ်နေတရောပေါ့ဘယ်သူရှုံးတာလဲဘယ်ဟာမှမတတ်အသေးကမကင်နဲ့ဒီဟာနှလုံးသားပဲခက်ခက်တန်မိုးထားမှာနှလုံးသားမှာကုသိုလ်ပဲတန်မိုးထားသောပေါက်ကြလားအမချစ်ဒီခိုင်မှလို့ရာကပြင်းထန်လို့ရှိရင်ဘယ်လိုရှုံးတာလဲနားလည်ပြီလားသောပေါက်ပြီလားပြင်းနေရာတမတ်ချက်ချိန်တမတ်ချက်စီကံတမတ်ချက်ဒီကိုအတေးကိုင်ထားတဲ့ပုံကိုဒီနေသောမခံရင်ဒေါသဖြစ်မနေဘူးလားမြေနဲ့အကျော်တင်းမနေဘူးလားအကျော်တွေထောင်းလို့မျက်မှောင်ကြီးကိုတော့မြေနဲ့အကျော်တင်းနေကြည့်မကောင်းတော့ဘူးလေဒါဆိုရင်မလောင်နေတဲ့ဆိုရင်တဝိုးလည်းမကြည့်ဘူးချမ်းလည်းမချမ်းသာဘူးအဟောင်းကံကုံတိုင်းအောက်ဆင်းပဲပေါ့ဘာပေါ်ရလဲ။ကဲတည်ရင်ပြင်မှလားဆက်ပြီးပြင်မှလားပြင်မှလားပြောလို့။ဒီပေါ်ဘုရားကဘုရားရှင်ကမှတ်ထားပါ။ကိုယ့်အတွက်ကပြီးပြီးသားလေ။တက်တော့တဏှာလုံးလုံးလမ်းပြခဲ့တာ။ဘာပေါ်ရလဲ။ရပြီနော်။အမြင်မြင်စမိုင်းတဏှာပြန်သွားရအောင်နော်။အားလုံးပါကဲပြုတဲ့ကံရှင်ကြောင့်လူဘဝဆိုတာမှတ်ထားပါ။ကုသိုလ်များလို့ဖြစ်တာ။ตามแล้วเลยสุรินทร์ทุ่งแดงอ่ะญาณอมุยาปอเนี่ยอธิกะပဲเสร็จด้วยในญาณน่ะตัตตวะทีนรู้สิเนาะเนี่ยอเปญมิ้วนี่สิเสร็จออกมาပဲวะตรงว่าไม่หลุดพูทําบ่ได้ล่ะเอดีตบอหน้าเลยเมตตานี่ป้องอยู่ดาวมาตัตตานี้แหละเมตตาป้องอยู่ดาวมาแหละตัตตานี้ล่ะตาเสียละตบาก็ชินๆในอันนี้สิเลยกูด้วยจองตุระบาสิไม่เสียมาสิเนี่ยแล้วส่งจักကိုယ်တည်းကြောင့်ငကားနဲ့လည်းမချုပ်ချယ်နဲ့နှလုံးသားပုံလည်းမလုံးနဲ့ဟုတ်ပေါ့လားကိုယ်ကလည်းမပူစင်နဲ့လေနားလည်မလားနားလည်ပြီနော်ကောင်းပြီအဲ့တော့မေတ္တာပေါင်းရင်တော့ဆန်လန်းလို့ခေါ်ရလိမ့်မယ်သို့တော့ဇာတိဖြစ်ရင်ဘုံနာတိလွတ်ပါမလားအဲ့တော့ဘုရားရှင်ကသိပြီတဲ့အကျဉ်းများစွာဘုရားအလောင်းတော်ကြီးဓမ္မလည်းဖြစ်စัจ जा မင်းလည်းဖြစ်နိုင်မင်းလည်းဖြစ်ဘူးတဲ့အောက်လည်းပြန်ကြမှုလားပဲဒီအထာမသိဘူးဒီသဘောတရားမသိဘူးနော်ချမ်းသာလာပြည့်စုံလာပြီဆိုရင်ငါတော်တယ်ငါတတ်တယ်နဲ့မာနပြီးပြန်ကြသွားပြန်ရောယဟန်ဖြစ်ခဲ့တာတဲ့အဲ့တော့ပြန်မလာပြီတဲ့တော်လောက်ပြီတဲ့နားလည်မလားအဲ့တော့အလုံးမှတ်ကြပါတွေးကြဖို့စက်ကြည့်နေမှာမေတ္တာတော့ပေါင်းထားပါသဘောလားမူလာပြီဆိုရင်တော့အဲ့ဒါကိုဖြတ်တတ်ရမယ်ထွက်တတ်ရမယ်သဘောလားအဲ့ဒါပူလို့ရှိရင်မှတ်ထားနော်ဝါသနာကြောင့်ပူလာပြီဆိုရင်ဖြတ်ပြီးတော့လူတယ်ကူရအကျိုးပြန်နားလည်ပြီနော်နားလည်ပြီဖတ်တတ်ဖို့လိုတယ်ရဟန်းပူလိုက်ဘယ်လိုဖတ်မလဲဖရာဆိုရင်မထားပါကြိလေတာကို30ခုဆွတ်ချရတယ်ဘယ်နှစ်လဲ30ချက်ချင်းမရဘူးနော်ချက်ချင်းပူတော့ထိမ့်လို့မရဘူးလိုသေးတယ်ဤလိုသေးတယ်နော်ရဟန်းပူလောင်လာပြီဆိုရင်ချက်ချင်းရှင်းလို့မရဘူးအကျန်းစားကတဲ့ပူလောင်လို့အကျိုးတွေတင်းပြီးတောင်းကျမ်းရတာအကျန်းစားဖြစ်နေပြီအဲ့ဒါကိုအစောကြီးတွေကတီးလိုက်နဲ့တတ်ရတယ်တဲ့ဘာတတ်ရလဲအဲ့မနေမိုးလေးနေရတိနာယူထားရတယ်။ဟောဒီနေ့ဘုန်းကြီးကျန်တဲ့စကားမှာကျန်တဲ့စကားပြုတ်တာဝါစာမတော်ဘူး။အမောက်လာဝါစာတွေမတော်ဘူး။သ
ราบอกแล้วเวทนามันลดลงโดยที่ขันธ์ทายที่เราจะตัดทายเราบอกแล้วเอาอีกเนาะพี่เพียงเนี่ยอัลลาซาจันนี่เด้เนี่ยไม่ตีได้งาเนี่ยไปเนาะเมียนะสีมังกินี่คือพี่นี่เสร็จไม่ได้หูล่ะเอออะไรชื่อปูได้เด้เนี่ยลาออกมาแม้เด้ตู้จองมันจี้ทวาล่ะเนาะเออติยามเมအဲ့ဒါကြတော့ကမ္မထမ်း40ရှိတယ်တမာရိနဲ့တက်တယ်ကမ္မထမ်းပေါက်လဲ40သာကဆရာမြတ်ကျေးဇူးကြီးပါတယ်ပင်လဲအလဲကောင်သွားရင်စိတ်ကမ်းသွားရတယ်ပြောကြည့်ပါဦးပင်လဲအလဲကောင်သွားကမ္မထမ်း40စိတ်ကမ်းနဲ့တူတယ်တမာရိကမ္မထမ်း40မှာလဲဇယိုက်မျိုးစုံအတွက်တင့်တော်သူကတည်ခြင်းတရားကမ္မထမ်းဟာဒီကမ္မထမ်းလဲတည်ခြင်းတရားကမ္မထမ်းပြောပါဦးအရဏနုတ္တိကမ္မထံခေါ်တယ်နော်အဲ့ဒါအားလုံးနဲ့တင်းတဲ့ကမ္မထံတဲ့ဒါမဟုတ်ဆိုပေရတရားထိုင်တော့မဖြစ်အဲ့ကမ္မထံအရင်စတာငါဒီမုတ်ချတရားမီချိန်ပိုင်းတာအတေမူငင်သက္ကနောက်တရားပါနှလုံးသွင်းတဲ့ပါမှာနော်သို့တော့စိတ်အမြင်မပြောင်းရဘူးကလေးပြည့်စကားကိုရွတ်တော်ရွတ်တယ်စိတ်မပြောင်းဘူးဒီထဲမှာမရောက်ဘူးအစ်စင်သမီးကြီးနဲ့အခုဒီညတေးမဲ့ထင်လားမနာကြောတေးမဲ့ထင်လားနောက်ညောင်းတေးမဲ့ထင်လားနောက်လာောတေးမဲ့ထင်လားဒီဆရာတော်စကားနဲ့မကိုက်ဘူးငါဒီမုတ်ချမတည်နိုင်သေးဘူးဟုတ်ရလားကြောင်းမဖြစ်နေတယ်ဟောအချိန်မင်းလို့တော့ဆိုရင်အဝိဓုသေးတယ်ကိုက်မနေဘူးလားကွာအချိန်မဲလို့တော့ဆိုကြအဝိဓုသေးတယ်ဆိုတော့ပေါ့မသွားဘူးလားအဲ့တော့အတိမျိုးရဲ့ညာဥစ္စာပါမလာတော့ဘူးလေဆိုတော့ဒီစကားမထီဘူးဖြစ်နေတယ်ဘုရားအဲ့ဒါကိုယောဂီကြီးဆိုတော့ဘုရားထီအောင်ပြောလဲမထီဘူးလို့ပေါ့လေဆိုတော့ထီမဲ့စကားဖွင့်ရှားရတာပေါ့နော်ရှားတော့မှဖက်လာတယ်ခုနေတည်အကုန်တန်လန်းထားရရမယ်ဆိုကြည့်ပါဦးအကုန်တန်လန်းထားရရမယ်ဒါနဲ့နဲ့ထီမက္ခဏေမတည်နိုင်ဘူးလားခင်ဗျားပုဂ္ဂိုလ်လည်းမတွေ့ဘူးလားကဲမက္ခဏေတည်ရင်ကဲအိမ်ပြမှုအချိန်ရပါမလားဟုတ်ပြောတာကြောက်ပါလားမကြောက်နဲ့နော်တေမာတေမာပဲနေဟုတ်ရဲ့လားရုပ်ရည်နေသွားပြီစီကိစ္စအာလုံးတန်လန်းမထားရဘူးလားကဲတာရမီကိစ္စတန်လန်းထားမယ်မိကိစ္စတန်လန်းယောက်ျားကိစ္စမိန်းမကိစ္စအမျိုးကိစ္စတန်လန်းအိမ်ကိစ္စတန်လန်းအကုန်ပြီးပါမလားမက်ဂနက်စီအကုန်တန်းတန်းထားရမှာအဲ့တိုင်ဖြတ်ချလို့ရှိရင်တော့ငြိမ်သွားတယ်အဲ့တော့ဒီချိန်မှာလူသေးလူစိတ်ကိုထားလိုက်ကဲရှူသေးမှလည်းပဲလူသေးလူထားထုတ်သေးလည်းလူသေးဆိုရင်လူသေးဆိုရင်စကားပြောကြလူသေးလားပြောမယ်ပါဒီမှာကိစ္စကိုဖြတ်ချနေတာလေဒါဆိုရင်အကျော်ရော့မလာဘူးလားအပူကလည်းနည်းကြမလာဘူးလားအဲအဲ့ဒါနဲ့မှရတာအရင်ပူလောင်လာပြီးပြောတာဆိုတာဒီနေ့ကြက်လာပြီဆိုလို့ရှိရင်အော်တည်ရင်လည်းကုန်ထားရမှာပဲလို့ဆိုရင်ရောက်မှာလား။ငါရောများလို့ပူလာရင်ငါအပေကြမှာပို့လို့တန်းစီတာပဲလေ။ဟုတ်ပါရဲ့လား။အရင်ပူလာလို့တွင်းရင်ပူလာလို့ရှိရင်ဒီတရားနဲ့မှမြန်ဖြတ်လို့ရတယ်။ဥပဒနာမလာဘူးတို့လို့မရဘူး။အစစားသွားရတာလို့ဥပဒနာကအဲ့မှာအကျန်အလတ်စားကိုတို့လို့မပေါ့ဘူး။ဘုရားဟောပြီးသားအလတ်စားကိုတမာရီနဲ့ပဲတတ်လို့ရတာ။ဟုတ်ပါရဲ့လား။ဥပဒနာတို့လို့မရဘူးနော်။အဲ့တော့မှငြိမ်းပြီးစကားပြောကြမရှိတော့ဘူး။ငါရောသွားအေးသွားပြီ။ဒီတော့မှအနုစားကြမှာဥပဒနာတတ်ရတာ။အနုစားကြံသွားအောင်နော်။အနုစားကိလေသာကျတော့ဥပဒနာကျင်တတ်ပါဆိုတာဘာပြောရလဲဆိုတော့အဲ့တဲ့။ရှုစဲထုံစဲမှာခန္ဓာ၅ပါးမတည်ဘူးတဲ့။ဘုသုံးပါးခန္ဓာမတည်အနုစားပဲ။ရှုတာရှုနေတယ်ခန္ဓာဖြစ်ပြန်မတွေ့ဘူးဝိသမထတာမသိရင်ဒါအနုစာကိနေတာခေါ်တယ်တတ်တာထင်နေတာဟုတ်အဲအဲ့ဒါကိုအပိဓာတတ်တော့မဟုတ်လားအကျဉ်းနံမလာတော့ဘူးတော့ငြိမ်သွားပြီဆိုမှရှူစဲထူစဲနိုင်ကဲတွေ့တဲ့ကံအချိန်ညောက်ဓာတ်သဘောကြီးလောင်နေတာယုံနာမောင်းလုံးနဲ့တားလို့ရလားအဲအဲ့ဒါခန္ဓာ၅ပါးပဲလေကာလမချမနောတကဘုံတော့အမူအရာလည်းတတ်သွားပါလားအဟောင်းလည်းအတိတ်တက်လားဝိပါကအကျိုးတရားပေါ်လာတတ်တော်မဟုတ်တဲ့ပြင်အတ္တတကအဆုံးတန်တာနှလုံးသွင်းတော်မှာတဲ့ပါလားဒါဆိုရပြီခမောလားဒါဆိုလုံးလုံးရှိတော့ပြည့်တဲ့ကောင်းသွားပြီလွတ်သွားပြီ
တတိကိဉ္စီတဲ့ကိလေသာတတိခံအောင်လို့တခေါ်တယ်။ဟုတ်ပါလား။လွတ်သွားရမနောပ္ပတနာတရားကျင့်ရင်မှတ်ထားပါဒီတဲ့အစဉ်နဲ့သွားပါ။အိမ်မှနေလည်းကျင့်လို့ရတယ်။ဟုတ်ပါလား။အဲ့ဒါမှအေးကိုအေးသွားတာလွတ်သွားတယ်အကျော်ရောပြီးရှင်းသွားတယ်။ပဒနာနားလည်လို့ရှိရင်ရှင်းသွားပြီကိုယ့်ကိုအပေရလို့အကဲနေတယ်သဘောရလားနားလည်မလားသာပြီနော်အမှတ်ထားပါတော့အသုံးသိလိုက်မယ်စဝိုင်းတင်တာပြန်သွားရအောင်နော်အဲ့တော့ပုထုဇဉ်နဲ့ဘုလိုဖြတ်တတ်တဲ့ပုဂ္ဂိုလ်နဲ့ွာသွားပြီပုထုဇဉ်ဆိုတာချားမှုကူပုထုညာကတော့အမြန်မှကိလေသာတယ်တဏှတိဖြတ်ပွားနေ၏အမှန်မပွားဘူးအမှားကြီးပဲတဏှာကိုရင်ငါစကားနာမလို့ဖြစ်ရတာ။နောက်မြို့သေးကောင်းလားငါစကားနာမထောင်ကောင်းလားပြဿနာပူအောင်မပွားတော့တာအေးအောင်မပွားတတ်ဘူးလေ။အမှားနဲ့ပွားတာ။အပေကြလည်းသူမသိသေးလည်းမသိအာဃာတထားလို့မနေတောက်လျှောက်ထက်တာပုလူစီကို။အဲဘုရားတသမီးကတော့ပူလို့ကြမ်းတမ်းရင်ဘဝပြောင်းတယ်တန်းတည်ပြီးတော့အပေကြတော့မသိဘူး။ဟောပေါ့လား။အဲတော့မှသူဖြတ်ပြီတဲ့။ဟောပေါ့လား။ခုနကငါ။အော်ခုနေတည်ရင်အခုအနန္တရရမယ်သူက။ဧကူလေးပါတာအဲ့ဒါမှအသက်ဖြတ်တတ်ပြီတဲ့နေတံမမနေတော်ဟာမတ္တမိနာမိတော်အတ္တအနာဒီခမည်းကောင်းလက်ရှိဘူးလို့ပြောသေးလားငါလိုရောအော်သေးလားအတွင်းဆိုမှတော့တက်တော်ဟုတ်သေးလားအရင်ကြီးနဲ့သူအဆုံးတတ်တာလုံးသွင်းနိုင်ရင်အာဩဇာကောင်းတော့အပူရင်းငိမ့်သွားတာရဲတင်းတဲ့အကျော်လေးရော့သွားတယ်ပူတဲ့နှလုံးလေးအေးသွားတယ်တက်ကူပြောင်းသွားတာဒါဖြတ်ချလိုက်တာထက်တတ်ပြီတဲ့ဒီမှာဟုတ်ပါလားပြန်ဆက်တော့လဲပဲဆက်တတ်တယ်တဲ့လောကမှာတဲ့လိုက်ဆိုကြဤလောကကြီးနိုင်မတရားတာမရှိမဖြစ်တဲ့နာမရှိပြုသူအတိပြုသူအာကိုလည်းပါဦးဤလောကကြီးနိုင်ကတော့ဒေါသဖြစ်နေတာမဖြစ်တဲ့နာဖြစ်ရကောင်းလားဆိုလို့ဒေါသဖြစ်တာလေအတရားချင်းဒေါသဖြစ်ကြတာဟုတ်ရဲ့လားအဲ့ဒါကအဖြေမှားခေါ်တယ်ဟုတ်ပါ့လားအလုံးကဖြစ်တယ်လို့ဖြစ်တာလို့နားလည်ရင်အေးချမ်းတာပေါ့အဲ့မှာသတ္တဝိတ္တကိုပြောအောင်နော်ပြန်တဲ့ဆက်ကဖြစ်ခဲ့တာလေးသဝိတ္တနာတပြန်ပေါ်အောင်နော်ဒီသောတပန်အရိယတရားအကြောင်းပြောချင်တာပါပဲဒါလေးပြောပြီးနားပြီမယ်နော်ဖြစ်တာကကျွန်မကဖြစ်တာတဲ့ကျွန်တော်ရိုးဖို့ငွေဝဲကျွန်းတဲ့ဘယ်လိုကျွန်းလို့လဲရှင်းတော့ငွေဝဲကျွန်းနေဆိုတာအပိုင်ဝင်ထားတာမလို့တက်ပြည့်လဲဘယ်သူမှတရားမစွဲဘူးအဲ့လောက်ဒီအစင်တန်းနေအဲကျွန်မကိုတခင်မကမြင်လို့ရှိရင်သူကံကလမ်းရရှိတော့ရှိမုန်းတာတဲ့သူ့ရဲ့ကံလည်းဘာတော့ကိုမြင်ရင်မုန်းကိုမုန်းတာအထာနော်အဲကံကောင်းလို့ရှိရင်လည်းကိုမြင်ချစ်ကိုချစ်တာမတူဘူးလေအဲ့တော့မုန်းတော့ဘာမှအပြစ်မရှိလဲလောင်ဆိုသဘင်ဆွဲပါရိုက်တာခဏခဏကောက်ပေါ်ရိုက်တာမြေခေါ်ရိုက်ပဲဆိုတော့အဲ့တော့သဘင်နာတော့သူကတခင်မမသိအောင်ဂလုံးတုံးချလိုက်တယ်ပြီးပြီးတော့ဘယ်ရမလဲလာကြစမ်းဆိုကိုယ်ခွိုင်းပြီးတော့အဲ့ဒီကျိုးတွေပန်ခိုင်းတာငါကင်လို့ရအောင်အစထုတ်ထားပြီးဆိုတော့ကျွတ်တန်းလန်းတဲ့သူကကျွတ်ပန်းကုန်းလို့ခေါ်ခံရဘယ်လိုခေါ်လဲကျွတ်ပန်းညာတော့ထပ်ပေါင်းမရှိဘူးလေစိတ်ညစ်တော့တည်နေတာပေါ့တည်တာအေးပါလေဆိုပြီးတော့ကျိုးစာရင်းရှာကိုယ့်ကိုဇွဲရုပ်ချတတ်မယ်ပေါ့ကိုယ့်ကိုဗာလဲဇွဲရုပ်ချတတ်ပေါ့ရိုးတဲ့ကျိုးတဲ့ရခက်ချောင်ဆောင်ပြီးဖတ်သွားတာသွားတာတေးဖို့လို့သွားတာနော်ဘာလို့သွားတာလဲအဲ့တဲ့ပင်ခိုင်ကောင်းမှတဲ့ကျိုးဝင်းလုံပြီတဲ့အဲ့တဲ့မဲ့ဆဲဆဲကြမှာအရင်ကလေးတွေမြင်လိုက်လူကြီးကလေးမြင်လိုက်တော့လှည့်ကြည့်လိုက်တော့တစ်ပင်ရဲ့မှာဘုရားရှင်ကရောက်သူရောက်ပါလဲဘုရားရှင်နော်ဘုရားမြင်နေဆိုရင်ရေတောင်မှပဲမှတ်တာမြစ်တာကြောင့်ခေစေပြောင်းတယ်လို့ပဲအေးသွားတာ။ကြည်လင်းသွားတော့ဘုရားနဲ့သွားကြတော့ဘုရားကအကုန်ဟောပေးလိုက်တာ။အလုံးဟာဝိပါကအကျိုးတရားပြတဲ့ကံကြောင့်ဖြစ်တာလေ။အရင်ဘွားကတဲ့သူ့ကိုယ်ကသခင်မဖြစ်ခင်တာတဲ့။အဲ့ခုနကကမေတ္တာမပါဘူးလေ။မာနနဲ့သူ့မှာမရကောင်းလားဒေါသနဲ့သိဆက်ခဲ့တာရိုက်ခဲ့တာ။အရင်ကြံတန်းနေတဲ့ကံကြောင့်တဲ့သင်ဟာကဘဝကြောင့်လာဖြစ်တာတဲ့။ဒါလူလူချင်းကိုပါမြောက်ကမိဟောင်းပါအောင်နေလေ။တင်းချပြီးတော့သိစက်ခဲ့တဲ့ဒီမှာနေအစင်မဟုတ်။ဒီမှာကိန်းတော့ကိုယ်ပဲပြန်ခံရတာပဲ။ဟောပါရလား။သူ့မှာအတိုင်းမကျင့်နဲ့ပြောရတိုင်းဖြစ်မပြောနဲ့ကိုယ်ခံရမှာ။အဆနဲ့ရောရမှာ
ဟောပါတယ်လားအဲ့မှာငိုရဲ့ဂျုံကိုဖြစ်တော့တာအဲ့ဒီကံလည်းကဘာလို့သူ့မြင်ရိုက်တော့တာပဲအဲ့တော့မှဩတဆက်တတော့မတရားတာမဟုတ်ပါလားတဲ့သူလုတ်ခဲ့တယ်ပြန်လာတာမတရားတာဟုတ်သေးလားဟုတ်ဘူးသူကံတတ်ပြီးတော့တကယ်မှလောရရှာတာဟောပါလားတကယ်မှတရားခံဖြစ်တာသူကံကြောင့်ကရိယာဖြစ်ပြီးတော့ရှေ့ဆက်ခံရအောင်ပါဒါပြုသူအတေဖြစ်သူအဟောတကယ်မှခံတဲ့နဲ့ရှေ့သွားအောင်မယ်သူကအဟောင်းကြည့်ကြည့်တာနားလည်သွားပြီအဲ့တော့မတရားတာကိုဖြစ်တယ်လို့ဖြစ်တာနားလည်သွားတော့အတွင်းနဲ့မှတကယ်မှပိုင်တဲ့ပုံခွင့်လွန်နိုင်တယ်ဟောပါလားသူလုတ်ခဲ့တာကြောင့်ပြန်လာမှုခွင့်လွန်နိုင်တယ်နားလည်တယ်နော်သာသမီစုတွေအမျိုးစုတွေပြောမရဆိုမရလို့ရှိရင်မှတ်ထားတော့ကိုယ်သွားကိုပြန်ကြည့်ရသွားရမငြိမညာနဲ့စိတ်တိုင်းမကြစရာကိုလုတ်ခဲ့တာဖလုံးဖလှယ်လုတ်ခဲ့တာများလို့ဖြစ်တာတဲ့အဝိညာဉ်ကောင်မရဘူးတဲ့ဖခင်ကျတော့သွားအချောင်းလေးနဲ့ညီတော့ဖခင်မှာပိဋကယဟန္တာရေးပိယာရေးချင်းစင်ကျဲတယ်ပိဋကမစင်ကျဲတာလည်းပဲကိုယ်ကံကြောင့်ဖြစ်တာဟုတ်ပေါ့လားနားလည်တယ်နော်အဲ့တော့သွားပြီးတော့ဒေါသဖြစ်ဘူးလို့ပြောမှလည်းဒါမတရားတာကိုဖြစ်တယ်လို့ဖြစ်တာနားလည်ထားကြနားလည်မလားဟောပြီနော်တခါကံဖြစ်နားလည်တော့ညာဖြစ်ကြီးလိုက်တော့လေတဲ့ရှူစေကာလမှာပေါ်သမျှထုံဆဲလိုက်ပါမလားပြန်မလာတော့ပြီးပါပြီ။ကဲကြိုက်တာတွေးစိတ်ကအဟောင်းလားအတက်လားကြိုက်တာတိမနောတကားပေါ်ပြေသမျှအဟောင်းလားအတက်လားအဟောင်းကပြန်ရပါတော့မလားပြန်တော့မှမရှိတော့ပြီးပါပြီ။ပြီးပြီးသားလည်းပြီးပါပြီပြန်တွေးလည်းပဲအတက်ပြန်လာမှာအဟောင်းမပေါ်ဘူးလေ။အဟောင်းဖြစ်ကပြန်ပေါ်ကောင်းလားဒီစိတ်အတင်းနဲ့ထားဖွဲ့တာအစ်စ်ပဲဖြစ်မှာအဟောင်းမလာတော့အစ်စ်တွေပဲရှိတာဖြစ်တော့ကြောင့်ဟောပြပိသားဖြစ်ရတယ်ရှိမှမရှိတော့ပဲတဲ့တတ်တယ်လည်းမဟုတ်ဘူး။ဘာရင်လဲဆုံးဆုံးလို့မရပြည့်စုံတာလို့နားလည်သွားတော့ပြပိသားပြီးနိုင်တယ်။အကံအချင်းလည်းခွန်လွန်နိုင်တော့ဟာဒီဘက်ကကံနေပြန်မှလည်းသူကနှလုံးအေးသွားတယ်။ညာနဲ့ကျလည်းပြပိသားပြီးပါပြီလေဆုံးမမဟုတ်တာကြီး။အတ္တရှင်ကိုမေတ္တာပေါင်းကံနဲ့နားလည်တော့ခွန်လွန်နိုင်တယ်။ဆိုတော့ငယ်အကုသိုလ်လာသေးလား။ပြန်သွားပြီတဲ့ဘောင်းပေါက်လာတော့မှအမှပြန်ခွင့်ပြီးတော့အယူလေးပဲပြန်တယ်အတွေးအားလုံးဒီကိုယ့်ရဲ့အနာဂတ်မျိုးစေ့ဖြစ်ပါသည်ပြန်ပြောပါဦးအတွေးအားလုံးအတိတ်ဆိုတာပြီးတဲ့စက္ကန့်ကြီးယူရတယ်နားလည်မလားဖယောင်းတကယ်တန်ဖိုးသားချစ်တရားချစ်တော်ကတကိုးကြီးမသွားဘူးလားဓမ္မလိုဖြစ်နေပြီလေကျွန်ဖြစ်စရာအကြောင်းမှမရှိတော့ဘူးအိမ်ဝရောက်တော့တခင်မရောတဲ့သူ့အမိတော့ထွားတာဖြစ်တုံးနဲ့ဘာကြောင့်လဲဆိုတော့နေရဲ့အလင်းအောင်ဘလောက်ပဲလင်းလင်းနဲ့ဝလုံးကောင်းနေရပထုံးကနေအလင်းအောင်ရပါမလားအဲဒေါသနဲ့ပေါင်းတဲ့ပုဂ္ဂိုလ်ကဘလောက်သူ့တော်ကောင်းနေတရားဟောသူနားမလဲပိတ္တန်နဲ့သူရမှာမဟုတ်ဘူးတော့ပေါ့ဟမ်ဘုရားရှင်ပွင့်တော်မူရဲ့ပိတ္တန်နဲ့သူလည်းသူ့တော်သူ့မိတ်တုံးမင်းလေးအမောင်ဖုံးတဲ့ပုဂ္ဂိုလ်ကရပါမလားအဲ့လိုပဲတဲ့တခင်မဒေါသနဲ့စီးဆဲတော့ตายีเด้นั่นแหละนี่ดิตบออกล่ะเอ้ออีโลกะนี้ไหนมันเตยาล่ะไม่ရှိမဖြစ်တဲ့နာမရှိယုတ်သူအတ္တဖြစ်သူအာကံအဖြစ်ခွန့်လွန်နိုင်ပြီတဲ့ကံဖြစ်ပါလဲခွန့်လွန်နိုင်ပြီအညာဖြစ်ကြတော့လည်းပဲပြီးပြီးသားပြီးနေပြီလေအဲ့တော့သူညာနဲ့မှာတဲ့ဘာနဲ့တူလဲဆိုတော့မွေးစားအဖြစ်ဖြစ်ခေါ်သလိုပြောကြည့်ပါဦးမှတ်ထားနော်ဥပဒနာဉာဏ်နဲ့ဤတကလုံးလုံးမပေါ်တာမဟုတ်ဘူးပေါ်တယ်ဘုရားရှင်ဇတ်တော်တွေဟောတာပုံပေါ်တာပဲလေအဲလိုပေါ်တာပေါ်တယ်အစိအမြင်ပြောင်းနေပြီတဲ့ဝိဇ္ဇာအဖြစ်ဖြစ်ခေါ်သလိုပြန်ပြောပါဦးညဘာမှမပေါ်ဘူးထင်တာဘာမှမပေါ်ဘူးထင်တာမပေါ်တယ်နော်ပေါ်ရင်မလို့မြင်ပေါ်မှာပေါ်ပေါ်ရင်မလို့အစိအမြင်ခွာသွားပြီတဲ့ဥပမာပြောမယ်နော်တကတယောက်ကကလေးတည်းတည်းလေးကိုတဲ့စာကျုံးနဲ့မွေးစားလိုက်ပဲတဲ့။ဘာနဲ့မွေးစားလိုက်လဲ။အဲ့တော့မိဘအရင်ကလည်းစာကျုံးပေးလိုက်တယ်သူလည်းယူလိုက်တယ်။တသက်မလာနေတော့နော်တဲ့သူကအဖေရင်းလို့ထင်အောင်ပြီးတော့ပိတ်လိုက်တယ်။ဒါကလေးကမိဘရင်မြင်ဘူးလား။မြင်ဘူး။အဲ့တော့ဒီမိဘပဲအဖေရဲ့ဘောခေါ်တိုင်းခေါ်တိုင်းအရင်ပဲဘော။ဒီနေ့ကပဲအဖေလို့ခေါ်နေတာ။အဲ့အသက်20လောက်ကျတော့အဖေမရှိတော့ဘူးတစိမ့်နေရမိဘအရင်ခေါ်လာတယ်။ဘာလို့ခေါ်လာလဲ။ကလေးတွေပြရမှာ။ဩတဲ့။အိမ်မှာရှိတာမွေးစားအဖေပဲလို့သိမသွားဘူးလား။မိဘရင်ကတတန်းလို့နားလည်မသွားဘူးလား။နောက်နေ့ဒီမှာနေခဲ့တော့အဖေလို့ပဲခေါ်မှာပေါ့။အဲစဉ်းစားကြ။အရင်အဖေနဲ့နောက်အဖေ
အတန်တော့တူသေးအတိတူသေးလားတူပါပါဘလောက်กว่าပါလဲအများကြီးกว่าပါဟုတ်ရလားအရင်စကားကြီးသကုံးဆိုင်တော့အတိမှမပြူပါဘူးအတိမှပြူသေးလားတူပါပါအဲ့လိုဖြစ်ရတယ်ဖယားတာသမီးကြီးကကိုယ်ထိုင်ဆဲလည်းပဲကံအဖြစ်လည်းခုလိုထားတယ်ညာအဖြစ်လည်းပဲအကောင်မှမဟုတ်တာအတိမှပြူသေးလားဒီပါပြီလေဆိုတော့စိတ်ဆိုးစရာလိုသေးလားဟုတ်ပါဘူးဒါတကယ်မှပိုက်တဲ့ပုံပေါ်တာမို့ပြင်မပုံးလားရဲခဲတယ်ပုံပေါ်မျိုးလို့အတိမှပြူသေးလားဟုတ်ပါဘူးကံအဖြစ်လည်းခြေဖြတ်နိုင်တယ်ညာအဖြစ်လည်းအတိမှမပြူတော့ဘူးဆိုတော့ပြင်မှုစရာလိုသေးလားဟုတ်ပါဘူးအလုပ်လာသေးလားအပင်ကြစရာအကြောင်းရှိသေးလားဒါသောတာပန်ဉာဏ်လို့ခေါ်တယ်လို့ခေါ်လဲသောတာပန်တဏ္ဍမရှိတာဒီရောတာဖြစ်တဲ့လမ်းကြောင်းဝိကတ္တလမ်းကြောင်းကိုအပ္ပတ္တိဉာဏ်နဲ့ရောက်သွားပြီဖြတ်တတ်သွားပြီကံဖြစ်လဲနားလည်ပြီဉာဏ်ဖြစ်လဲဖြတ်တတ်သွားပြီဟောပေါ့လားနားလည်ပြီနော်ဒုတိယကြီးလိုက်တာနဲ့ဒီဟိုတုန်းကကိုယ်ကမကောင်းတဲ့ဇာလန်းလေးတွေတွေးလို့မပေါ်နိုင်ဘူးလားပုထုဇာမို့အဲ့ဒါစိတ်ဆိုးလို့မြင်နေတော့တာဖြစ်တယ်တက်မကြည့်ဘူးဖြတ်တတ်တယ်မြင်သိတယ်ကံဖြစ်လဲခွလတ်တယ်ဉာဏ်ဖြစ်လဲပြီးသားပြီးတော့အတိမှမပြူတော့ဘူးသဘောလားအဲဘုဒ္ဓဆရာတသက်မကြည်ဘူးသင်္ကန်းဖြတ်ပဲခေါ်တော့ပြေးလိုက်တော့တိုင်းပြေးပြီအကုသိုလ်ပဲပေါ့အဲ့တတိပြင်ပဲကောင်းတော့မလဲနည်းလေပြီလားဒီမှာလည်းတွတ်သွားပြီတဲ့မထန်တော့ဒါမလို့ဘုရားဟောဆုံးမအကုန်ပြည့်စုံပါတယ်မကောင်းမှုရှာဒီစကားဘုရားရင်ဆုံးမစကားအဓိကတော့အဲ့ထဲမှာအကုန်ဝင်ရမယ်အဓိကတော့အကုန်ဝင်သွားတာပဲဒီဝိညာဉ်ပေါ်တဲ့ခါမှာသူမြင်တာနဲ့ဟိုကမကောင်းကောင်းပေါ်လာဒေါသဖြစ်မကောင်းဘူးကဲကံနဲ့နားနဲ့ခွန်းလို့မေတ္တာပေါင်းလိုက်ရင်ကောင်းဘူးကဲအရှိရှိတိုင်းပဲဝေရတယ်မှာသင်္ခါရဆိုရင်ဖြူစင်မသွားဘူးလားလွတ်ပြီအားမဝင်လားအစုံလန်းရင်အဆန်လန်းရင်နိဗ္ဗာန်ဘာပေါက်ပြီလားကဲဒါမြင်ဆိုရင်ဟိုဆိုတဲ့ပြန်သွားလိုက်ပါဒါဣလိတာဆေဘာပြန်သွားလိုက်နော်တန်းတုံးလည်းမသိရင်တဲ့တောင်းတဲ့ကမျက်စီလည်းသူလိုပဲဝိသိကိစ္စလို့ခေါ်ပါတယ်။အမောလားချမ်းသာတာဘာကြောင့်ဆင်းရဲတာဘာကြောင့်သူမသိရင်ဝိသိကိစ္စပေါ့။နားလည်ပြီလား။တွေးနေရင်နဲ့ဦးလောင်တွေးရင်အစုံလန်းပိတ္တပေါင်းလို့အေးပြီးကြောသွားရင်အဆန်လန်းလွံ့မြောင်တွေးနိဗ္ဗာန်လန်းလို့သိရင်ဝိသိကိစ္စမလာတော့ဘူး။တော့ပါပြီလား။ခန္ဓာငါးပါးနားတယ်လို့ကလာလို့လို့ဝိသုံးမထွက်တဲ့ညာရရင်ဒိဋ္ဌိရှိသေးလားရှိပါဦး။အန္တလန်းနဲ့နားလည်သွားရင်ပြန်နိုင်ပြီလေ။ညာရှုပ်စရာအကြောင်းမရှိတော့ဘူး။နားလည်ပြီနော်။သူ့အကျင့်မားတွေလာပြနားလည်သွားရင်မလိုက်တော့ဘူးတဲ့။ပရအာမတမားတဲ့ဆောင်းသိမှုတွေလာပြသူသိနေအမှန်ကခွဲတတ်သွားပြီ။ကဲအမေရတဲ့အကြောင်းရှိသေးလား။နားလည်ပြီလား။ရပြီနော်။ပင်ဒီတရားကိုဘုန်းကြီးတို့ဘုန်းကြီးရက်တူလေးဆိုတော့သူကအပိဓာကျမ်းမှာကောင်းမှန်းသိလိုက်တယ်ဒါပေမဲ့အစာကုန်ပြန်နာခြင်းလည်းပဲရတယ်လိုက်လွင်ထားတယ်နော်ဒီဖြစ်ဆုံးမှာရှာလိုက်ပါဖြစ်ဆုံးမှာကစက်မှာပိုင်းလို့ပမာလို့ပိုင်းလို့ဆက်လို့ရေးလိုက်နော်ခုဟောနေတဲ့ကောင်သိမ်းထားတာရှိတယ်ဖြေးပြန်နာကြနော်ရပြီနော်ကဲနာရအောင်လက်ရှိကြတာနော်အခုဘုရားဟောတရားဟာဘဝထဲမှာအသုံးချရမှာနော်အဲခုနပြောတဲ့ကျော်မှန်းဟုတ်တယ်မှာကပြီးသိမ်းလိုက်ပါအခင်မစိတ်မဆိုးတော့ပါဘူးတဲ့ဘုရားနဲ့တွေ့ကြလို့ပါတဲ့ကံအဖြစ်လဲခွန်လို့တယ်ဉာဏ်အဖြစ်လဲပြီးပြီးသားပြီးနိုင်တယ်အဲ့အတန်ကြတော့ပေါ်တတ်မှာတကယ်မအဖြစ်ကြီးရှိတယ်ဓာတ်ခိုင်တယ်ချက်ချင်းပဲငါသမီးဖြစ်သွားပြီလေဘုရားနဲ့မထီးနဲ့တတိမဖြစ်သွားတယ်ဘုရားသားပင်ခိုင်းနေမနဲ့ကမပိုင်းတဲ့ပုဂ္ဂိုလ်ခွန်လို့တယ်တော့မလို့တရားကောင်းမှသိတာဟုတ်ဘူးအဲအကုန်ဖျားကြွားတော့တောတာဖြစ်တဲ့တော့ရံဖြစ်တော့ဘူးရံမဖြစ်ရံဖြစ်ကြတော့ဘူးတဲ့ဟောပါလားညလည်ပြီနော်အဲ့တော့ဘုရားသခင်မအေးကြဘူးလားမကောင်းဘူးရှာဒီကဲတော့ဘုရားရှင်ဟောကြားဆုံးမတာမူတဲ့အတိုင်းအတွေးရှိရင်အလုံးရှိပါလေအတွေးရှိရင်ညလည်တယ်နော်ပြေးကြပေါ်တိုင်းပေါ်တိုင်းမှာနှလုံးပူအောင်ယူတည်ကြတော့တွေးရင်ဘယ်သူရှုံးမှာလဲမေတ္တာပေါင်းလို့အေးအောင်တွေးရင်တော့အဆန်ပေါ့ဟုတ်ရဲ့လားလွံ့မြောက်တွေးနေရင်တော့မကောင်းဘူးလားဒီလိုပွားများတို့လည်းမတင်ကာလမှာကုသိုလ်ဓာတ်တည်ကြပွားများတို့လည်းသူတို့မကုန်းသုံးလို့မကုန်းပြည့်စုံကြပါချမ်းသာတဲ့အပြင်
မြညာဘုံညာဆောင်နိုင်ပြီအရဟံတို့တပူတဲ့ပေါင်းမြောင်၍ဣလိတာကုခန်းတဲ့ဖြင့်တဏ္ဍအသက်ပြတ်ခံဇာတိမလာခန္ဓာဇပ်သိငိမ့်နိုင်ကြပါစေ基督基督的培养学和不少病等样阿龙呢阿们阿们培养学和不少呀阿们阿们阿们培养学和
မနုဓမ္မပတိပတ္တိယမေလီရံကိုလီရံနိဗ္ဗာန်တိဟူသောသီလောကုတ္တရာတရားသုဘာလျောသောကျင့်ဝတ်ပฏิပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုဓမ္မတရားတော်မြတ်ကိုအင်္ဂံသံဃာတော်မြတ်ကိုပူဇီမိပူဇော်ပါ၏အရှင်ဘုရားကိုဒီကင်ရတော့เนาะဒီတဲ့ချအမြောက်ကြရအောင်ကဲအမြောက်ရတဲ့ခံမလဲပဲကိုယ်တိုင်တိုက်တွန်းချင်းမွန်စိတ်တူတဲ့ဆိုကြည့်ပါဦးကိုယ်တိုင်ချင်းမွန်စိတ်တူเนาะကိုယ်တိုင်ပြုတဲ့ပုဂ္ဂိုလ်လဲဝန္တာပီတိဖြစ်တော့ကြောင့်ကုသိုလ်တက်ရပါတယ်အဲတခါတကယ်ချမ်းသာတယ်မြင်မြင်လို့တိုက်တွန်းတဲ့ပုဂ္ဂိုလ်များလဲကုသိုလ်တက်မရဘူးလားရတယ်တဲ့ဘယ်လိုရတာကြည့်ပြောပြီးတော့ဝန္တန်လေးတို့တန်ခေါ်တဲ့ပုဂ္ဂိုလ်လည်းပဲချင်းမွန်တာလည်းကုသတတ်မရဘူးလားခေစိတ်တို့သဘောတူထားလဲရရတယ်ဒါမှမဟုတ်အများကအားလုံးကဒီကုသိုလ်ကြီးကဓမ္မဒနာကုသိုလ်ငါးညာကုသိုလ်အကြီးပါပဲဟောရင်းများတဲ့ဓမ္မတဲ့အနေနဲ့ဟောနေတာမဟုတ်ပါဘူးဒါကဓမ္မတွေအားလုံးမြင်ရမမြင်ရပုဂ္ဂိုလ်အားလုံးရအထောက်ပံ့တယ်မို့လို့ဟောနေတာဒီကုသိုလ်ကြီးနော်ဒါလို့အမြဝင်ကြရအောင်နော်ဟမ်နော်ဇမတ်လိုမှားရပါခက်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 ခက